ဒီနေ့ဒီရက်မှာအောင်မြင်စွာပြုလုပ်နိုင်ခဲ့ကြတဲ့ကောင်းမှုကုသိုလ်တွေကိုရှေးဥစွာပြန်ပြီးတော့ဦးဇင်းတို့ဆင်ခြင်နှလုံးသွင်းကြည့်ကြရအောင်နော်ဒီကဆုံးလမ်းပြည့်နေဆိုတာကဦးဇင်းတို့ဗုဒ္ဓဘာသာဝင်နေအတွက်ဗုဒ္ဓဘာသာကိုးကွယ်တဲ့အသိဉာဏ်မြင့်မားသောပုဂ္ဂိုလ်များအတွေ့အမတန်မှအရေးကြီးတဲ့အရေးတကြီးတစ်မမိတ်အပ်ဖို့နမနှစ်အလေးအမြတ်ပြုသင့်နေနမသုံးတံပိုးထားသင့်နေနေတူးနေမြတ်ကြီးတခုပြီးတော့ဘွားပွင့်ဟောဆံပြာဒိခံဆိုပြီးတော့ဗုဒ္ဓရှင်တော်မြတ်ဖရာရဲ့ဂုံကျေးဇူးကိုလှည့်လည်ပူဇော်တဲ့ဗုဒ္ဓပူဇနီးယပွင့်ကြီးတန်း၅ရက်အပင်မခံပြီးတော့ပရိဒတ်လူငယ်လေးတွေမြို့ရွာတွေစနစ်တကျတိဆောက်မှုမရှိတဲ့သင်္ကေတအဖြစ်ဓာတ်ကြိုးတွေတယ်လီဖုန်းကြိုးတွေကိုအပင်မခံပြီးလိုက်ထောင်းပြီးတော့ပူဇော်ကြတယ်သိပ်ပင်မမှဒါပေမဲ့အနှစ်သာရသိရင်ပင်မန်းလိမ့်မယ်လို့ဦးဇင်းမထင်ပါဘူးဗုဒ္ဓဘုရားရှင်ကိုပူဇော်တာဘုရားရှင်ရဲ့ဂုံကျေးဇူးကိုလှည့်လည်ပြီးတော့ပူဇော်တာသိတံမိုးရှိတဲ့အလုပ်ပါအဲ့ဒီအတွက်၅ရွယ်ဦးဇင်းတို့အချိန်ပေးခဲ့ကြတယ်နောက်ဓမ္မပူဇော်ပွဲအခု၃ရက်၃ညတိုင်းတိုင်းဒါကဦးဇင်းတို့တကယ်တော့တရားပွဲလေးလုံယုံတော့ပဲရှိသေးတာပါဥစဉ်မုဂုံမြို့မှာအကောင်ထင်ဖွင့်ထားတာနေဆိုရင်ဗုဒ္ဓဘုဇနီးယပွဲမှာကဆုံလာဆန်းတရက်နေ့ကစပြီးတော့တမျိုးလုံးကိုလှည့်လည်တယ်ဗုဒ္ဓရုပ်ပွားတော်တွေလှည့်လည်ပြီးတော့နောက်ကမြို့နယ်လုံးဆိုင်ရာရက်ွက်တိုင်းမှာရှိနေတဲ့ဝတ်အသင်းတွေစုပေါင်းပြီးတော့တကယ်တော့သံဃာတော်ရှင်သူမြတ်တွေကရှေ့ရနေဥဆောင်ပြီးတော့ပရိတ်တော်တွေရုပ်ပွားပြီးတော့မြို့နယ်ကိုလှည့်လည်သင့်တယ်ဖြစ်တင်တာဒီဒါပေမဲ့ဦးဇင်းတို့မှာကရှင်နေအရရကြောင့်ဦးဇင်းနိုင်နေတဲ့ဝတ်အသင်းတွေကိုပဲစုဝေးပြီးတော့ဦးဇင်းတို့လှည့်လည်ပြီးတော့ရွတ်ဖတ်ပူဇော်ခြင်းကြတယ်ဗုဒ္ဓပူဇနီးယပွဲဓမ္မပူဇနီးယပွဲအဖြစ်ဦးဇင်းတို့ကဆုံလာဇန်းတရက်နေ့ကလေးကမြို့နယ်လုံးဆိုင်ရာကလေးသူငယ်တွေကိုရင်သွေးသစ်မင်္ဂလာဆိုတဲ့ဓမ္မသင်တန်းကြီးကိုပေးပြီးတော့ဆောင်ရွက်နေနောက်ပရိယတ်တိဆိုင်ရာသံမွေစာပြန်ပွဲကြီးတွေကျင်းပပေးတယ်ဓမ္မကုမြို့မှာလုပ်နေတာနောက်ဓမ္မပူဇော်ပွဲအဖြစ်ထူးထူးခြားခြားပါလုပ်လိုက်တည်းသေးလဲဆိုတော့တမျိုးနယ်လုံးမှာရှိတဲ့ကမ္မထမ်းကျောင်းတိုက်တွေဇွန်လွန်သိန်းကိုနော်ဥက္ကိုင်ကအပါအဝင်ဘုဂဝိပဒနာမဟာစီအစရှိတဲ့ကမ္မထမ်းတိုက်ကြီးတွေကကမ္မထမ်းဆရာကြီးတွေဦးစီးပြီးတော့ကမ္ဘာထမ်းတိုက်ပေါင်းစုံကယောဂီပေါင်းစုံစုဝေးပြီးတော့ဘုဂုံမျိုးရဲ့အထင်ကရဖောင်တော်ဦးမြတ်စွာဘုရားရဲ့အာယုံကံတစောင်းကြီးပေါ်မှာကဆုံလာဆန်းတရက်နေ့ကလေးကပူဇော်တာဥစဉ်ကဒီကဒီပွဲပြီးမှဥစဉ်ဘုဂုံမျိုးကိုတက်ရမယ်ဘုဂုံတက်ပြီးဥစဉ်ကခါတိုင်းဆိုရင်တော့တဏျာမှာ3ရက်တိုင်တိုင်ခေါ်ကြပြီးတော့ဥစဉ်ဏိကုံးချုပ်ရေစက်ချပေးတဲ့ဏိကြံမှသူတို့ပူဇော်ပွဲဟာအောင်မြင်စွာအပိသတ်တာသိမ့်ပြီးတော့တန်ဖိုးရှိတဲ့ပူဇော်ပွဲတွေအနှစ်သာရရှိတဲ့ပူဇော်ပွဲတွေဦးဇင်းတို့စူးစမ်းပြီးတော့စီမံဆောင်ရွက်နေပါတယ်လမ်းပြနေဦးဇင်းတို့တို့အသိဉာဏ်မြင့်မားကြတဲ့ပုဂ္ဂိုလ်တွေအားလုံးကျေးဇူးရှင်ကိုကျေးဇူးသိစွာနဲ့အလေးကားဂရုပြုပြီးတော့မမေ့အပ်တာတကြောင်အလေးအမြတ်ပြုသင့်တယ်ဒီနေ့ဒီယဟန်တကယ်တော့တာယေသမီးစီပွားရေးအလုပ်တွေထက်ပုံပြီးတော့ဒီဗုဒ္ဓကိုပူဇော်ဖို့ဓမ္မကိုပူဇော်ဖို့သံဃာကိုပူဇော်ဖို့သံဃာပူဇော်ပွဲဆိုလဲဒီနေ့ဦးဇင်းတို့မနေ့ပိုင်းမှာသံဃာမထေကြီးများဒါကလည်းဖခင်ကြီးတွေလို့ခေါ်ပါတယ်သာသနာတော်ကိုဥဆောင်ဥရပြုပြီးတော့เนาะလမ်းညွန်ပဲ့ပြင်ထိန်းကျောင်းနေကြတဲ့သံဃာမိဘကြီးတွေမထေကြီးတွေကိုဖခင်ကြီးတွေကိုမနေ့မှာပူဇော်ပြီးတော့ဩဝါဒခံသွန်ကလူဝယ်ဝတ္ထုတွေဆက်ကလူရမ်းပြီးတော့နေ့လယ်မှာပရိယတ်တိဝန်ဆောင်သာသနာတာဝန်ကိုပင်ပန်းစွာထမ်းဆောင်နေကြတဲ့ဘုရားရှင်ရဲ့သားတော်စာစင်စာချဆရာတော်ဘုရားများကိုเนาะဆွမ်းဆန်းစိမ့်များ
ne luwe wotu asuzuru saka luran jembe tangga puzoji u loke de. A chong men loke de de kuma mishu. Eri de uzinga pamale de ku nain jibi do piaje naga. Dorri loni da da lu uye nene li tida de lu li nene lau ne pe yongji de wende lu ne anet la da tidu nene lau pe. ဆောင်ရွက်နေတာရန်ကုန်မြို့ကြီးရဲ့အတိုင်းအတာနဲ့ဆိုတာအလွန်တို့အလွန်ကိုနှဲပါသေးတယ်။အရင်ရက်တည်းကတရားနာပိသတ်တွေကြည့်ဦးဇင်းကဆရာတော်တွေပင့်ထားတဲ့ဆရာတော်ကြီးတွေစိတ်မကောင်းဘူးဦးဇင်းကကြည့်ပြီးတော့အော်တို့တွေမအောင်မြင်သေးဘူးငါအောင်မြင်အောင်မလုပ်နိုင်သေးဘူးဆရာတော်ကြီးတွေပြောတယ်တပည့်တော်စိတ်မကောင်းဘူးလို့အဲ့တော့ဦးဇင်းတို့တွေမြန်မာပြည်မှာတကြံပွဲဆိုတာနေ့တဲ့ကူပွဲဒါပုံ
ဘာအရရကသူ့နိုင်ငံအသီးသီးအယူဝါဒအသီးသီးနဲ့ကူးကြတဲ့အယူဝါဒတွေဒါဗုဒ္ဓဘာသာနှစ်သက်ကူမဟုတ်ဘုရားဘာသာနဲ့မဆိုင်ဒါ ဘုဒ္ဓသာသနာတော်မြတ်ကြီးရဲ့အထင်ကရအလေးကရုပြုရမယ်နေကြတော့အလေးကရုပြုရကောင်းမှမသိကြဘူးမအားဘူးเนาะအလုပ်တွေမအားဘူးစီးပွားရေးမပြေလည်ဘူးအကြောင်းမျိုးမျိုးပြပြီးတော့ဘုဒ္ဓဘုဇနီးကပွဲကိုလစ်လျူရှုနေကြတာတော်တော်ကြာခဲ့ကြပါပြီအဲ့တော့အပြစ်ပြောတာမဟုတ်ဘူးဦးဇင်းတို့တော်တော်ကောင်းတို့တွေအသိဉာဏ်ဝင်သင့်ပြီသိသင့်ပြီအဲ့တော့ ကမ္ဘာမှာဘယ်သူတွေပါလုံနေတာထက်ကိုယ်နိုင်ငံကိုယ်ဘာသာတရားကိုယ်ကိုယ်ခွင့်နေတဲ့ဒီနိုင်ငံဒီသာသနာနဲ့ဒီလူမျိုးတွေရဲ့အသိဉာဏ်မြင့်မားမှုအမျော်မြင်ကြီးမားမှုကျေးဇူးတည်တတ်မှုဂုဏ်တွေကိုပြဖို့အချိန်တန်ပြီလို့ဦးစင်ကတော့ဒီလိုလေးပဲเนาะအားလုံးကိုတိုက်တွန်းနှိုးဆော်ခြင်းပါတယ်နောက်နေ့နောက်နေ့ဒီမှာဒီတဲ့ဒီ အောင်အောင်မြင်မြင်ပြည့်ပြည့်စုံစုံထူးထူးလည်လည်ပူဇော်နိုင်အောင်အခုပူဇော်ကြတဲ့ပုဂ္ဂိုလ်တွေအားလုံးကိုလည်းပြောခြင်းပါတယ်ဦးဇင်းတို့ပုဂ္ဂိုလ်ရင်းရဥဒ္ဓမင်္ဂလကိုကြည်ညိုမှုလို့ဥဒ္ဓမင်္ဂလလောက်ရတယ်ပေါ်မှာကူညီခြင်းလို့ဒီလိုမဖြစ်ပါစေနဲ့မိမိတို့လောက်ရတဲ့အလုတ်ရဲ့အနှစ်သာရကိုကိုယ်တိုင်သိပြီးတော့ဒီအလုတ်ကအလုတ်တင်ဆုံးအလုတ်အလုတ်ထိုက်ဆုံးအလုတ်เ
ကိုပိုင်စေတနာဇောတွေနဲ့ကြိုးစားကြပါလို့ဒီနေ့ဦးစင်းကအလေးမြတ်ထားပြီးတော့ဒီနေ့ကြွားရောက်လာတဲ့ပိသမြာကိုကင်မရာမတစ်စင်းအွန်လိုင်းကနေကြည့်ရှုနေကြတဲ့တရားနာပိသမြာကိုအားလုံးကိုလေးစားစွာနဲ့တိုက်တွန်းပါတယ်လို့ဒါလေးရှင်းဥစွာပြောကြားလို့ပါတယ်နော်အဲ့တော့ဗုဒ္ဓဘုဇဏိယဗုဒ္ဓကိုသီတံနော်ဗုဒ္ဓရဲ့အခုဦးစင်းတို့ สันนิบาตสัมปวโบลิดาสิทธิ์ใต้จะไม่โหดได้บ่อี้บ่ลุจักสัมปันนี่เนี่ยพ้อป่วนฮ้อสั่นญาติขันธ์สู่ปิ๊ดญาติมาอุเซนโนก็ญาติขันธ์นาก็เลยตะสงลาภิณีมาพญาตสู่แท้หมู่พญาရှင်ใต้พญาရှင်ใต้ป่วนดอหมู่แม้พญาใต้หากระสงลาภิณีมาเป็นพุทธญาติขันธ์เนี่ยเออกิงกาวาลุเตซุมกะป่วนตั้วได้พญาใต้อีญาติขันธ์ตอนนี้ นองป่วนมิพญาดั้นอิญาติขันธ์มิณีเดี๋ยวโลติถานองพ้อรอหมู่เรนี่พญาရှင်ดั้นพญาရှင်ดั้นหาดิกระสงลาภิณีมาเป้พ้อเดเออชี้กะป่วนแกปีตาพญาดั้นก็เลยดิกระสงลาภิณีมาพ้อดโลนองป่วนอ้อมแม่พญาရှင်นี่แลกระสงลาภิณีมาพ้อรอหมู่บาลิพญาภิตัพเพญุตญันโรจีโกบอริเปนตัสสัญญาบอริเปน เนี่ยชวยปลินบ่มาตัพเพญุตญันโกอ่องเว้สินเนี่ยณีหาแลชี้ๆพญาရှင်ใต้หาแลกระสงลาภิณีเป้อ่องเว้สินมาดิหนองป่วนละตั่นพญาရှင်ใต้ก็เลยดิกระสงลาภิณีมาเป้อ่องเว้สินมาดิโทนี้ดูซะเป้มวยณีมาเป้ปริณิพพานสันเนี่ยท้องสันอันใดเนาะตันเตียชุญญ์ยุบทิ้งปิ๊ดดุขขะสะทิ้งเนี่ยปริณิพพานสันวนดอหมู่จิ้งโกเลย ရှင်ရှင်ဘုရားရှင်များအားလုံးကဆုံးလာပြည့်နေမှာပဲရွတ်ဆောင်ကြသလိုနောင်ပွင့်လက်တန့်ဘုရားရှင်တိုင်းလည်းကဆုံးလာပြည့်နေမှာပဲရွတ်ဆောင်ပါလိမ့်ဒီထဲမှာဟောလို့ပြောထားတာကဓမ္မစကြာဟောယုံလောက်မဟုတ်ပါဘူး
ကဆုံးလာပြီနေ့မှာအထင်ရှားပြောရရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမဟာဗုဒ္ဓဝင်တော်ကြီးကိုဗုဒ္ဓရဲ့ဖြစ်တော်စဉ်ကြီးကိုဟောသွားခဲ့ပါတယ်ထူးခြားတဲ့ဗုဒ္ဓဝင်တော်ကြီးကိုဟောသွားခဲ့တဲ့နေ့ဒါကြောင့်ဘွားပွင့်ဟောဆံဗျာဒိတ်ခံလို့ဒီလိုပြောခဲ့တာဖြစ်ပါတယ်အဲ့တော့ဗုဒ္ဓဝင်တော်ကြီးကိုဟောခဲ့တဲ့အတွက်လည်းဘယ်ဖျားဟာဘယ်နာမည်ခေါ်တယ်ဘယ်
ဒီနေ့ဒီဥစဉ်တို့အတွက်တန်ဖိုးမရှိဘူးလား ဒီနေ့ဒုနေမြတ်ကိုထူးထူးလဲလဲပူဇော်တဲ့နေတိကမမေ့အပ်ဘူးလူတိုင်းဩကဆုံနာပြီရောက်တော့မယ်ဆိုတာနဲ့ငါတို့ဖခင်ကိုဘယ်လိုပူဇော်မလဲတရားကိုဘယ်လိုပူဇော်မလဲတန်ခါကိုဘယ်လိုပူဇော်ကြမလဲအကျိုးများတဲ့များအောင်တို့ဘယ်လိုလုပ်ကြမလဲဆိုတာမမေ့အပ်ဘူးနေ့အလေးအမြတ်ပြုရပါတယ်တခြားသောနေ့တွေတဲ့ကိုမွေးနေ့မမမိတာနေသမ်းပါလေနော် ကိုအိမ်တောင်ဘက်မွေးနေ့မမေ့ခြင်းမေ့နေပြီပြသမရှိဘူးသူစိတ်ကောက်ရုံမျိုးပို့မရှိဘူးသဘောပါသလားဒီခြေသူရှိတဲ့ဗုဒ္ဓရဲ့ဗုဒ္ဓဝင်နေ့မှာတော့ဖြင့်ဘယ်လောက်မြင့်မြတ်တယ်ဘယ်လောက်တန်ဖိုးရှိတယ်ဘယ်လောက်အလေးမြတ်ပြုသင့်တယ်ဆိုတာအောင်းမေ့သရိယာပြီတော့เนาะအချိန်ပေးပြီးပူဇော်နိုင်အောင်ကြိုးစားကြပါအလေးမြတ်ပြုကြပါနောက်တန်ဖိုးထားပါတယ်လေအေးခင်ဗျားတို့ Happy birthday, ဂျာတော့နစ်စင်เนาะအလေးအမြတ်မြို့တန်ဖိုးထားပြီးတော့လုံနေကြပြီးတော့ဗုဒ္ဓမွေးနေ့ကြမှာမေ့နေတယ်ဗုဒ္ဓပရိနိဗ္ဗာန်စံတဲ့နေ့မှာမေ့နေတယ်တကယ်တော့ဒီနေ့ညကဆုံလာပြည့်နေ့ညသန်းကောင်ကြော်ရင်မြတ်စွာဘုရားပရိနိဗ္ဗာန်စံတော့မယ်လို့များအာယုံပြုကြည်စမ်းเนาะအခုဦးဇင်းတို့တော်ကောင်းတို့တွေအတွက်သတိထားရမှာကမြတ်စွာဘုရားရဲ့ခန္ဓာတော်ဖြစ်တဲ့ ယုတ်ခန္ဓာကြီးကတော့ပြိဋိနိဗ္ဗာန်ဆံသွားခဲ့ပြီလွန်ခဲ့တဲ့2562ခုနှစ်ကဒါတခုဒီနေ့က2963ပြည့်တဲ့နေ့။နှစ်ပြန်မကြမှ2962တင်းတင်းပြည့်တဲ့နေ့။နှစ်ပြန်မကြမှ2963နှစ်တင်းတင်းပြည့်တဲ့နေ့။နှစ်ပြန်မကြမှ2963ပဲမယ်။မြတ်စွာဘုရားရဲ့ဉာဏ်တော်တရားတော်တွေပြိဋိနိဗ္ဗာန်ဆံမလား။ဆံသေးဘူး။ မဆန်သေးတဲ့အတွက်ဦးဇင်းတို့တို့ဒီနေ့ဖျားရှင်ရဲ့အဆုံးအမတွေနဲ့မတွေ့ရဘူးလားအေးအဲ့တော့ဒါဖြင့်တန်ဖိုးထားတဲ့မထားတဲ့အဲအဲ့တော့မမေ့အပ်ဘူးအလေးကရုပြုရမယ်တန်ဖိုးထားရမယ်ဒီချက်၃ချက်နဲ့နောက်နောက်မှာဗုဒ္ဓကိုလည်းဗုဒ္ဓပူဇော်ပွဲပီသစွာပြီးပြင်းစွာဦးဇင်းတို့မြန်မာနိုင်ငံမှာ တိတ်ကြောက်စရာကောင်းတဲ့ကိစ္စလေးတွေရှိတယ်ဘုရားပွဲတွေလုပ်ကြတယ်ဇေဒီတွေတဲပြီးရင်ဘုရားပွဲတွေလုပ်သူဘုရားပွဲကိုလူစီအောင်နီးမျိုးစုံနဲ့ကြံစာရင်းနဲ့ဗုဒ္ဓအဆုံးမနဲ့ဆန့်ကျင်ဘက်တွေပြည့်နေနေတဲ့ပွဲသဘင်ကြီးတွေဖြစ်ဖြစ်သွားတယ်အဲ့တော့အဲ့ဒါသည်ယေရှုဘုရားကိုပူဇော်ရာရောက်သလားစော်ကားရာရောက်သလားအခုဗုဒ္ဓနေ့မှာလည်းဦးဇင်းတို့သိပ်ပြီးသတိထားရပါတယ် အခုဒီမှာဗုဒ္ဓရုပ်ပွားတော်တွေလှည့်လည်ပြီးတော့မြို့ထဲပူဇော်တော့အိုးတချို့တရားဓမ္မတွေကအလူခံတဲ့ထင်ပြီးတော့ဝတ္ထုငွေလေးတွေကိုင်းကိုင်းပြီးပြေးလာကြဘာလို့ကြမလို့လို့ဆိုတော့လှူမလို့တယ်အလူခံဖို့လာတာမဟုတ်ဘူးလို့အပူဇော်ခံဖို့လာတာလို့အဲ့တော့အကြံပေးတယ်ဦးစင်းအကြံပေးကပြောတယ်ဘုန်းကြီးတွေအလူခံလိုက်ရင်ပိုစီသွားမယ်ငါလူစီဖို့လုပ်နေတာမဟုတ်ဘူး အလူခံလိုက်ရင်ပိုတိသွားမယ်ပိုစီသွားမယ်သိတယ်သိတာပေါ့သူမင်္ဂလာစင်းွားရေးသမားလာတာဘယ်ကိစ္စကိုဘယ်လိုလုပ်ရမလဲသိကျွမ်းတာကြွားတာမဟုတ်ဘူးကျွလုတ်တတ်တယ်အကုန်လုံးသို့တော်လူစီသွားရုံနဲ့လူတော့စီသွားတယ်လူတော့သိသွားတယ်အနှစ်သာရပျောက်သွားရင်လုတ်တဲ့ရွေချက်မှန်အောင်မလားမှန်ပါဗျာငါတို့ဖျားပူဇော်ပဲเนาะအဲ့တော့ဒါကြောင့်ဦးဇင်းတို့တီးသန့်ကလေးပဲနောက်ကဝတ်သင်းတွေကလည်းဝတ်ဖြစ်
ဥစဉ်တို့လက်ခံပြီးတော့သွားကြတယ်ပျော်ပွဲရှင်ပွဲမဟုတ်ဘူးအလုခံပွဲလည်းမဟုတ်ဘူးဗုဒ္ဓကိုပူဇော်တဲ့ပွဲ
Balu dah le? Kalau dia anit tara, piau tu alu meyau. Cina dah lah. Alu. Kalau dia alu ya tambu anit tara, ati pegu. Karena bibi bimian si biro, cusa ya lah. Pu biro ayah dah sih. Pu biro tambu sih. Pu biro. Kau bunga tu, ati pegu sih ni deh lu. Dulu lihat apa? Tahu apa no? Kengkau mi, udah nol dulu. Eri ye, Buddha ni ye, ni dara keligo. Emana ingan, tena ingan lu saya. Buddha buso buji pia. Udah le kanzuan, janzuan si demya. Jusa ni bare, dua garama alung ale, no? Mimiro niza ya, mesui tengah sui kemon ini adu, ibuso buji go. Nisen ni time mami meliok, lili miamya, tambo tabi jo buso naibu. Wainwon taito nuzo yene, no? Jusa bija balu le. Dudia dekat tama biro, ali ini tak domal, no? Kekami, ero ku uzinu. Ya so, ya ya tadana ro perinipa masan diki, tadana makue diki. Uzinu tu ro kau nuri, tadana ne tuio. Cusa jabo, luar meluar. Kami. Eri ma udengah dini terogong dulu, dia alu bijen naga. Mahawaga Bali dojima, Mahawa Bali dojima lare. Tuba do, tuba wotu, tuba da wotu suraline udengah dini. Nalung tuan cia. Biasa biasa ingkurom yaji. Kau ti na yang pigo yau nebi malam menu ya enyen do, no? Balu malu yau ni dah le sura. Perinipan sam malu yau ni dah. Balu malu. Rongere selalau kerega wida libiji mamnya sabja singkrom jadi terindah ni dong. Waktu itu ne yoga di po bido. Perinipan sam laute yoga ji nisete. Eri nisete cing mamnya sabja ya tapi yuda nyano ne. Change lagi tu, tu miamau tawakak makong tu, pare. Miamau tawakak sura miasa pia tetot tensia si zema miasa pia ye miamau mana cutan weme, miasa pia ye tapi dah tawakak aje ni bo, no? Makong ni bu sura tido. Ayu balaga sura, ateku sao sao ni ne pelatama ba, no? Wenzabido di yoga widenago kuzalai. Tengero ayubalaga palatama basura. Mepogo nalong tuen bido. Nibango ayong piupi di yoga riye. Widenariye pichin pichin teyago nyane choksa bido. Widenar niyodago ayong piutuara alu. Telau pe. Meru matabo. Ajen she niye doroji shoutuale. Era wenaru ya cungin ya aku ayam piu biro, pelatam bapa wenza biro kuza lai do, ini lo kuza kuza biro ni, ni sahaja perniagaan macam ni lo, yad, biri yoga pipi, ni lo kuke, ku menai mau sura, siawan ni muzon tade yoga di kauzin tade cendol dapo, no, dodo, ni sahaja singgurom ya jie di ayu palaga pelatam bapa, no. Siroji ne kuza biro niye perniapa masamai nilu yare yare lu le miasa piaga piokai bule. Ero miasa piaga pelatama ba wenza biro thailai de thail biro eri asinga balau di siroji ye asinga balau kam le so sela kam balau kam sela kam le so di sela yau ye. Di mana menu ye ingin doa kau di najung cici mah perniapan saya me, dah le perniapan saya ni aku yuya. Kalau hari ni aku yuya dah le sura di mana menu ye ingin doa aku yuya dah sura hari mana time mah di time ni dolar dah secau time ngah, kena biar dia meni. Di ni amala biro, ya so biar perniapan sami suyin. Yang tujuh biasa mengalami penyakit tinggi nyura,
ဟာတာဝတိပြည့်ရှင်ပြည့်ရှင်မင်းကြီးကလည်းကောသလမင်းကြီးကလည်းသိကျင်ညိုတာဒီတိုင်းပဲဝေသာလီမင်းတွေကလည်းသူတို့ရဲ့ကျေးဇူးရှင်သိကျင်ညိုတာဒီတော့မြတ်စွာဘုရားအလောင်းတော်ကိုလူကြမယ်သူနိုင်ငံကိုနိုင်ငံသူပိုင်ကိုပိုင်အဲ့တော့အဲ့ဒီလိုမဖြစ်အောင်ဒီမှန်လာမင်းတို့ရဲ့နေရာမှာကအဲ့ဒီခုနှစ်ပြည်တော်မင်းတို့ရဲ့ဆရာဒေါနာပုံနာကြီးကအဲ့ဒီမှာရှိအဲ့ဒီပုံနာကြီးဆရာပြောရင
ဖျားရှင်ရဲ့အထင်ကရနေရာတစ်ခုလည်းဖြစ်နေပြန်ဒါဘလို့လဲလို့ဆိုတော့တို့ဖျားဖွင့်ဖို့ဒီဘန္တာကဘာပေါ့ဘန္တာဆိုတာအမောမြတ်ဆုံးကဘာလို့ခေါ်ကဘာတွေကဘာတွေထဲမှာအကောင်းဆုံးအမောမြတ်ဆုံးအသာလုံးဆုံးကဘာကိုတော်ကောင်းတို့မျက်မှောက်မြင်တွေ့နေရတဲ့လူနေမှုအစင်တန်းနေ လူတွေသွားလာတဲ့ရင်ယထာကားတွေကောင်းကင်မှာပြန်ပြီးတော့လေယာဉ်ပြန်ကြီးနဲ့လူတွေလင်္ကာရှိရာတင်ပြီးတော့ခကြီးတွေသွားနေကြတဲ့တိုးတက်မှုအောင်မြင်မှုတွေဟာဒီဘန္တာကဘာရဲ့အစွမ်းနေတကယ်တုံညကဘာတွေမှာဆိုရင်အဝတ်မဝတ်တတ်ဖဲနဲ့သေသွားတဲ့ကဘာတွေလည်းတပုံကြီးပဲယင်ကျေးမှုမရှိဘဲသေသွားမဲ့ကဘာကြီးတွေလည်းတပုံကြီးပဲကြီးနိုင်ငံကြီးနိုင်ငံသားနဲ့သေမှာအခုတော်တော်ကောင်းတို့မှာအသိဉာဏ
ြင်တွေ့မနေရဘူးလားအဲ့ဒါဘန္ဒကဘာရဲ့ကျေးဇူးတွေလို့ဒီလိုမှတ်ထားကြပါနော်အမတန်အဆင့်မြင့်တဲ့အခုဘုရားလေးစုပွင့်ထားတဲ့ကဘာဖြစ်နေတဲ့အတွက်လဲသိအဆင့်တန်းမြင့်တဲ့လူနေမှုစနစ်ကြီးကိုနေရတာအဲ့ဒါကိုတလိမ့်ဆန်းဆန်းစံတာတာလောက်အဝတ်မဝတ်ဖဲနေခြင်းနဲ့အဆင့်တန်းကိုပြန်မသွားကြပါနဲ့လို့ဦးဇင်ဒါလေးပြောခြင်းလားနော်ဒါကအဆင့်မြင့်လာတဲ့အသိဉာဏ်မြင့်မားလာတဲ့ပုဂ္ဂိုလ်တွေမှာခန္ဓာကိုယ်ကိုလုံလုံချေချုံယဉ်ယဉ်ကျေးကျေးတိမ့်တိမ့်မွေ့မွေ့စကားပြောတာတိမ့်တိမ့်မွေ့မွေ့ပြောတာဒါဟာဒီယဉ်ကျေးတဲ့ကဘာကြီးမှာခင်ဗျားတို့လူဖြစ်နေလို့အဆင့်တန်းမြင့်တဲ့ကဘာကြီးမှာလူဖြစ်နေလို့အိုးစားကလေးတွေလုံလုံချုံချုံသပင်ကနေခြေပြားထိတတ်တတ်ရရနေတဲ့ဟန်တဟာအခုလို့အစင်တန်းမြင့်နဲ့တန်းအမြင့်ဆုံးကဘာကြီးမှာခမရတို့လူဖြစ်နေလို့သဘောပါရဲ့လားအေးအနမတကသံသရာကြီးနဲ့တကွလောကတကြီးရဲ့အကြောင်းကိုနားလည်လာလေးလေးတော်တော်တို့ယခုကဘာယခုခဏယခုဘဝရဲ့တန်ဖိုးဟာတန်ဖိုးဖြတ်မရအောင်တန်ဖိုးရှိလေလေလို့ဦးဇင်ဒါလေးသတိပေးခြင်းတော်တော်ကောင်းတို့မှာသားရသမီးရစီးပွားရေးတွေနဲ့ပြေးလွှားနေတော့တွေးချိန်မရဘူးဦးသူမင်္ဂလာတို့ကတော့နော်ဖုန်ကြီးဆိုတော့ဆွန်းရလဲသူ့ချိန်တန်းကတ်မဲ့လူကသူ့ဟာနဲ့သူကတ်နေတာသင်္ကန်းကလည်းသူ့ဟာနဲ့သူနော်လူမဲ့တမ်းမဲ့လူနဲ့အရန်သင့်ရှိနေပြီးသားဆိုတော့သူ့မင်္ဂလာတို့နေစရာကြောင်းလည်းမပူပါဘူးစားစရာလည်းမပူရတဲ့အတွက်ခမည်းတော်အတွက်ချက်ပူပြီးတော့မှလောကဓမ္မတွေကိုတွေးလို့ရတယ်အဲ့တော့စာရီဖတ်ပြီးတော့တွေးလိုက်တဲ့အခါလောကရကြီးနဲ့စัจ java လာကြီးရဲ့အရင်ဆိုင်စัจ java လာတုံညကဘာတွေဆိုတာတုံညကဘာဆိုတာအသိဉာဏ်မဖွံ့မျိုးတဲ့ကဘာတွေအဲ့ဒီကဘာတွေများစွာတဲ့ကမှဖျားတစုပွင့်တဲ့ကဘာနှစုပွင့်တဲ့ကဘာအလွန်ဆုံးအခုခမရတို့နေခဲ့ရတဲ့ငါးစုဆိုတာတန်းအမြင့်ဆုံးကဘာဒီတဲ့အစင်တန်းမြင့်တဲ့ကဘာယင်းဒါမြင့်အခုဦးဇင်းတို့ကယုံညံ့သောကဘာမှာလူဖြစ်နေတာလားမြင့်မြတ်သောကဘာမှာလူဖြစ်နေမြတ်သောကဘာသားတွေနဲ့ထိုက်တန်တဲ့အသိထိုက်တန်တဲ့အကျင့်ထိုက်တန်တဲ့အမြင်ရှိဖို့လိုအပ်မလို့อ่ะအေးကဘာကြီးနဲ့လည်းထိုက်တန်ရမယ်နိုင်ငံကြီးနဲ့လည်းထိုက်တန်ရမယ်ဘာသာသာသနာနဲ့လည်းထိုက်တန်ရမယ်ကိုယ့်ကိုယ်ကိုတိဆောက်ကြဖို့လိုအပ်ပါတယ်ခုဦးစင်းကကဆုံလမ်းပြေဗုဒ္ဓနေ့ကိုအကောင့်ထဲပေါ်ပေးနေတာအဲ့ဒါပဲထိုက်တန်သူတွေဖြစ်အောင်လို့ပါလေ ကောင်းပြီကြည်အဲ့တော့မြတ်စွာဘုရားကအဲ့ဒီလိုဖလားသမဘဝင်စားဆယ်လခံမယ်ဒါသိထားပြီဒီတော့ तू ကအာယုသင်္ခါရလွတ်လိုက်တယ်ဆိုတာတော်ပြီတဲ့ဒီတစ်ခါကလွဲပြီးနောက်တစ်ခါငါနောက်ထပ်ဒီအာယုပါလကအသက်ကိုစောင့်ရှောက်တဲ့ဖလားသမဘမဝင်စားတော့ဘူးအဲ့ဒါအာယုသင်္ခါရလွတ်လိုက်တယ်ပေါ့အဲ့တော့မြတ်စွာဘုရားသူ့အသက်ကိုထိမ့်သိမ်းစောင့်ရှောက်ဖို့မပြုတ်ပြင်တော့ဘူးလို့ဒီလိုဆုံးဖြတ်လိုက်တဲ့အခါမဟာပရိမေကြီးအိုးထိန်ဆက်ကဲ့သို့တုံလို့ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်တယ်။အဲဒီမှာအရှင်အနန္ဒာကိုမိခင်နဲ့တန်ထားလိုက်တော့တို့ပြောခြင်းတဲ့အကြောင်းကိုရောက်အောင်သွားမယ်။အဲ့တော့အခုဝေသာလင်ပြေကနေတဆင်းဆင်းကြွားလာပြီးတော့အခုကုသိနာယုံပြည်ကြီးကိုရောက်ပြီးရောက်တော့အခုလိုကဆုံလာပြီးနေ။နော်ညသန်းကောင်ကြော်ရင်ပြိဋိဘာဆန်တော့ပါလေ။
ငါငါမြန်အကျော်လေးမှာပြိဋိဘံစာမလေးမယ်ဆိုတဲ့သတင်းကထွက်ထားပြီထွက်ထားတော့အဲ့ဒီမှာမြတ်စွာဘုရားစောင့်နေတဲ့ပုဂ္ဂိုလ်ကသူပါဘယ်သူလဲသူပါဒပရပိုက်သူကပရပိုက်လုံနေတယ်အဲ့တော့ပရပိုက်ကဒီပရပိုက်ကလည်းသူကသူစိတ်ထဲမှာတန်တရားရှိတယ်တရားတွေရှိတယ် အဲ့ဒါတွေကိုနာမည်ကြီးနေတဲ့အဲ့ဒီခေတ်ကနာမည်ကြီးနေတဲ့ပူရဏကသဘာတို့နော်သိန်းစီတို့အစရှိတဲ့ဒိဋ္ဌိကြီးတွေဒိဋ္ဌိကြီး6ယောက်ဒိဋ္ဌိဘယ်နှယောက်ပူရဏကသဘာတို့မက္ခလိဂောသာလတို့အဇိတကေသကံပလတို့ပကုဒ္ဒကစ္ဆာယနတို့ဗေလထယသသင်္ဇယတို့နာတယသ นิคันธะတို့အစရှိတဲ့ပုံကိုကြီးတွေနားမှာမေးပြီးပြီသူလိုချင်တဲ့အဖြစ်မရဘူးဒါပေမဲ့မြတ်စွာဘုရားကြတော့လေသူကဂေါရမမြတ်စွာဘုရားငယ်သေးတယ်ပါတယ်ဂေါရမမြတ်စွာဘုရားငယ်သေးတယ်ဆိုတော့ငယ်သေးပညာစုံအောင်မှမဟုတ်ဘူးလို့ဒီလိုတွတ်ထားတယ်အဲ့တော့ငယ်သေးတယ်ဆိုပြီးမမေးမနေတာအခုသတင်းကရောက်လာပြီဒီနေ့ညတန်းကောင်ကြော်ရံနဲ့ပြိဋိဘံဆန်တော့မယ်ဆိုတော့ ငါမမေးလိုက်ရပဲနေရင်ငါတော့တသက်လုံးကုတ်ကုတ်စနဲ့။အော်မေးဖို့မိလိုက်ပါရဲ့သန်းနဲ့ဗုဒ္ဓမြတ်စွာဘုရားကိုမိလိုက်ပါရဲ့သန်းနဲ့ငါမမေးလိုက်ရဘူးလို့နောက်တရရနေတော့မှာပဲဆိုသူကလည်းအလင်းအမြန်ချီတက်လာတယ်သူလည်းသူနေတဲ့နေရာနေ။လာတဲ့ခါကျတော့ရောက်ပြီကုတ်တင်တာယုံပြည်ကြီးကိုရောက်ပြီ။ရောက်တော့စဉ်းစားတယ်တဲ့။လောကမှာလူပညာရှိယဟန်ပညာရှိတွေက အကျဉ်းချင်းပြောလို့ရှိတယ်လောကမှာသမ္မာသမ္ဗုဒ္ဓဆိုတဲ့သဗ္ဗညုတဉာဏ်ရှင်မြတ်စွာဘုရားတို့ပွင့်ထွန်းပေါ်ပေါက်ဖို့ဟရလွယ်သလားခက်သလားခက်တယ်အဲ့ဒီခက်တဲ့ဘုရားပွင့်ဖို့ခဲရင်တဲ့အဲထဲမှာကိုပဲပွင့်တဲ့ဘုရားနဲ့တွေ့ဖို့အရေးမှာဘုရားပွင့်ဖို့နဲ့ခင်ဗျားတို့ကြွတို့ဘုရားနဲ့တွေ့ဖို့ဘယ်ဟာပိုခက် အဲ့ဒါဟောစဉ်းစားမိလားဟမ်စဉ်းစားမိကြလားဖျားဘယ်နှစုပွင့်ပြီပြီတော့ဂင်္ဂါဝါလူသဲစုမကဒီကဘာမာသာ၄စုဗျနော်လောကဓာကြီးမှာပွင့်သွားတာရီလို့တောင်မနေညာလဲဆရာတော်ဥပိညေသရဒီအကြောင်းပဲပြောသွားနော်ဂင်္ဂါဝါလူသဲစုမကဖျားပွင့်သွားပြီဖျားတွေအဲ့လောက်ပွင့်သွားတာ တို့ရိယာအခုချိန်ထိငုတ်တော့နိဗ္ဗာန်မရောက်သေးဘူးဘာဖြစ်လို့တော့ဖျားနဲ့အခုလဲဂေါရမမြတ်စွာဘုရားသာသနာနဲ့တွေ့နေတယ်ဆိုပေမဲ့ဖျားနဲ့တွေ့လိုက်ခဲ့လားတတ်တော်တင်ရှားဖျားနဲ့တွေ့အခုတို့ဘယ်ဖျားနဲ့ဆုံခွင့်ရညံတော်ဖျားပါတယ် တန်တန်ဖျားကတော့ပြိဋိဘံစံသွားပြီအခုဘယ်ဖျားနဲ့တွေ့နိုင်တယ်လို့တွေ့ပြီလားညံဖျားကိုမြင်အောင်ဖျားဆိုတော့ဖူးမှာပေါ့ကွာညံဖျားကိုဘာနဲ့ဖူးမလို့အတာဒုတာဒုတာတို့ဗျာ เนาะตุฏฐวะอริยตาวะก็ดิดีผีผีနိုင်น่ะตาตําเณญญะปงโกดิบ่ฮู้ญันโดพญาโกบาเนี่ยพู้มายะบาเนี่ยมาตุ่ยနိုင်มั้ยตุ่ยปี้บ่ล่ะพู้ปี้บ่ล่ะอี้จี้เด้เนาะจี้ตุบะ ตุบะกันน่ะနောက်ဆုံးตาวะกะဖြစ်ရတယ်ဒါလည်းအကြောင်းရှိတယ်တဲ့။ဘာဝါကြီးမှာဘာပြောထားလဲဆိုတော့ตุบะကတဲ့တစ်ချိန်တုန်းကဒီတို့လွယ်လွယ်ကူကူထင်ရှားအောင်ပြောရင်အရှင်ကွန်တင်ညာကြီးနဲ့လွန်ခဲ့တဲ့60တကဘာတုန်းကတို့ကနော်အတူတူညီကိုနှစ်ယောက်ဖြစ်ခဲ့ တို့ဘုရားသာသနာတော်မှာအရင်အဦးဆုံးကြွတန်းဝင်သွားတာဘယ်သူလဲ
Shin Kondinya, Inyari Kondinyo, Kondinya Amyashi. Ari Kondinya de Mama Tujare Gomboga, Inyari Kondinyo. No? Buddha Hoja Ade, Ria Tisa Liva Myadia, Megan Shiba Diarogo, Uzo, Ayenzo, Ludari de Ma, Tiguinya de Boko. They beat up Ginuzia Gauna, Damutazia Gauna. Oh, อู้อภิญญาตีกวนยาดะอู้อภิญญาเด้มาเตียะโกอู้อภิญญาตีย่าดาหลอกตําโมชีดาชีวูคุกะเหมียวรัวอลุอเยชีกะย่องซีวายีจูซาเดตะชาลองกิยีย่าดิจูซาเดเตียะตีโบจาร่อยั่วๆชวนๆลุ่ดเดลุเนมะลุ่ดเดลุ แล้วเหมียนๆหึไกลผีไล่ตาตึกตบจาเลยอุเซียนละไอ้สกาลนี้ပြောจินน่ะเตียยากายนูตบบาล่ะไม่ติซี้เดหลูอาลงอ่ะติอ๋อไม่ลุกแค่จาหลูเนาะอลุเยมะอ้าจูไม่จูซาบูตะชาอย่าตาปฐมยะจินน่ะ ပထမတောင်မှာစူကြီးများမှာရကျင်တာဦးဗျတဘောပါလားဦးဇင်ဗုဒ္ဓနေမှာကလေးလေးကိုဟိုဘုဂုံမြို့မှာဆိုတဲ့ဒါရင်သွေးသိမင်္ဂလာတင်တန်းဆိုပြီးလုပ်တယ်ပြီးရင်စုပေးတယ်စုပေးတဲ့အခါမှာဦးဇင်အထိတ်မှမကင်လေးတွေပဲပေးခြင်းတယ်ဝတ္ထုငွေမပေးခြင်းအခုကိကဝတ္ထုမပိုင်ရင်လည်းစိတ်ဝင်စားကြဦးအဲ့တော့သူတို့ကျင်းပတဲ့ဆရာသမားတွေကဝတ္ထုပဲပေးခြင်းကြဦးဇင်ကန့်ကွက်ဦးဇင်လက်မခံ ပူဇော်ပွဲကိုပူဇော်ပွဲနဲ့ထိုက်တန်တဲ့အလုပ်ကိုလုပ်စီခြင်းနဲ့ငွေကြောင့်ဒါရိုက်ရှင်ပြောင်းမသွားစေဘူးလတ်လဘဥစားပေးလိုက်ရင်ဦးဇင်တို့တိတ်ခါလန်းစင်နေအကုန်ပြတ်ပါတယ်နော်လဘသက်ကာယတိလောကဟာတရားပြတ်ကြောင်းတရားတွေပါပဲနော်လတ်လဘနောက်လိုက်ရင်လည်းတရားပြတ်သွားတာပဲရာထူးကုန်သိန်နောက်လိုက်လဲ นาบาเบ้ดาอเทียนเสียอุเซงก็เม็ดเม็ดหมอกกูตุ่ยเนี่ยได้ด้วยไอ้ล้ําหมอกกูไม่อยากอ๋อกูๆๆซ้วยทุ่งเนี่ยตบบาล่ะตะเยจี้ดิโกตําโบท้าดาบาเลยตําโบท้าอัดดาบาเลยดาเบ้อุเซงก็โกล้างกูกูสึกใจกูยุยพี่ชอบบดุแล้วออกมาอะยอมไม่ครับบดุดิบาดิตะมัดตะมัดกูยุ่งจีได้ล้ําเส้นไดตัวตบบาล่ะลาบะตะกายะติโลกงะบัวไม่ผิดเสีย ဘဝရဲ့နှစ်သာရဘာလဲအခုခဏနေပြောရင်သိလိမ့်မယ်အဲ့တော့ကြည်သူ့ဘလောင်းလျာဟာတချိန်တုန်းကကာလမဟာကာလဆူလကာလမဟာကာလဆိုပြီးညီကိုနှစ်ယောက်ဖြစ်ခဲ့ကြတော့အရှင်ကုဏ္ဍညအလောင်းလျာအကိုလုတ်တဲ့ပုဂ္ဂိုလ်ကစပါးတွေစိုက်တဲ့အခါမှာလယ်မြေတွေကိုပိုင်ဆိုင်တဲ့လယ်မြေတွေစိုက်တဲ့အခါပြိုးကျရင်လည်းပြိုးဥပင်္ဂလာဆိုပြီးတော့အလူပေးတယ် ကောက်ဆိုင်ရင်လည်းကောက်ဦးမင်္ဂလာဆိုပြီးအလူပေးတယ်အဲ့ဒီကောက်ဆိုင်ကောက်ကလေးကကောက်နံကလေးတွေထွက်လာရင်လည်းနှံဦးမင်္ဂလာဆိုပြီးတော့အလူပေးတယ်အဲ့တော့အလူဦးကိုစပါးကြည်တဲ့ရောက်တဲ့ဒီကိုးချိန်ကိုးကပေးပြီးတော့အအူးအဖျားအလူပေးပြီးတော့တရားကိုဦးစွာသိနိုင်တဲ့ပုဂ္ဂိုလ်ဖြစ်သူကစုပန်းပြီးတော့ကောင်းမှုတွေလှုပ်လာတယ်ဒီညီငယ်လှုပ်ခဲ့တဲ့သူ့ဘအလောင်းကြတော့အကိုနဲ့ဆန့်
ဘယ်ဟာပိုခက်တယ်မင်းကလူနေရတော့လူတာပေါ့ဆိုတော့နောက်ဆုံးကြည်တဲ့ရောက်လို့ကြည်သိမ့်ပြီဆိုတော့မှနောက်ဆုံးပိတ်ကြမှာအလူပေးတယ်ပုဂ္ဂိုလ်အဲ့တော့ဘိဆုံးမှလို့တော့ဒီသူကရသွားသေးတယ်ဟွန်းခုခင်ဗျားတို့ကဘိဆုံးရဲ့ ဘိဆုံးမှာတောင်မိဖို့တော်တော်ကြိုးစားရအောင်သဘောပါလားကျေးဇူးရှင်မိုးကုံးဆရာတော်ဖျာကြီးပြောဦးတယ်ယထာကြီးထွက်တော့မယ်ပါတယ်အဲ့တော့သူကတော့အားလုံးကတော့တပိသားသာဝကရိယမိုးကုံးဆရာတော်ဖျာကြီးခန္ဓာဝင်ခြားတော်မှာမို့လို့တည်လို့တင်တာမဟုတ်ပါဘူးဆရာတော်ဖျာကြီးရဲ့စေတနာနဲ့မေတ္တာဦးဇင်းတို့နားလည်ထားတာကသာသနာတော်သည်နှောင်းပိုင်းကာလကိုရောက်လာခဲ့ပြီ နောင်ပိုင်းကာလကိုရောက်လာခဲ့ပြီဆိုတော့ဓမ္မရာအယကွယ်ချိန်တိုင်ရင်ဘာဖြစ်မှာကွယ်မှာအဲ့တော့လောကဓာတ်ကြီးမှာကွယ်တာမကွယ်တာထက်
อะคุตรอกองโนตุยกาพุทธะยะตาတော်ตมี้တော်ฤทธิ์ဖြစ်နေပြီးတော့လက်လာဘာကိုဥစားပေးသီလသမารိပညာကိုပြစ်ပယ်လိုက်ရင်ဘာဖြစ်သွားလဲသာသနာကွယ်သွားပြီဘယ်သူကုံသူတွေຢາດູ້ຖານະລະတွေကိုဥစားပေးသီလသမารိပညာကိုပြစ်ပယ်လိုက်ရင်ဘာဖြစ်သွားလဲကွယ်သွားပြီကွယ်နေတဲ့လူတွေတပုံကြီးတော့ကွယ်ကုန်ရပြီသူများတွေခင်ဗျားတို့ကခင်ဗျားတို့က กูรอเตียบ่ได้ยောက်นี่တော့ပြောဘောမကွယ်စေရပါဘူးဖုရားအကွယ်မခံပါဘူးဖုရားလောက်ကြသမှာသဘောပါသလားခင်ဗျားတို့ရောငွေချေးဥစ္စာဒဏနဲ့သီလသမารိပညာဘယ်ဟာတန်ဖို့ရှိလဲ ดาဖြင့်ငွေနဲ့သီလသမารိပညာဘယ်ဟာဥစားပေးကြမလဲဖြည့်ပေးတဲ့အတွက်သာဓုပါပဲဗျာနောက်သာဓုတော့ကြည်ပြီးမှဆက်ခေါ်အခုဖြည့်ပေးလိုက်တာသာဓုပဲဦးဇင်းတို့လည်းဒီလမ်းဘော်ကိုအခုအသက် 52နှစ်ရောက်တွေးဖီမသွားအောင်ငယ်စဉ်စီးဝါးရေးလှုပ်ချိန်ကလေးကရင်ကိုကိုကိုဂယုစိုက်ပြီးစောင့်ထိန်လာခဲ့ပါ เนาะตีดัดတဲ့အရွယ်ကလေးအဲ့မတီးတတ်တဲ့အချိန်တုန်းကတော့ရုပ်ရှင်ကြားဖြတ်ပြီးခိုးပြီးတော့လွေရာကြော်လူကြည့်တာတော့ဘာလို့ရှိခဲ့တာပေါ့နော်အဲ့တော့အခုတီးတတ်တဲ့အရွယ်ကစပြီးတော့ကိုကိုကိုသီလသမารိပညာကိုတန်ဖိုးထားတတ်ဖို့ထိန်းကြောင်းပြီးတော့နေခဲ့ပါလားနောက်ဆောက်လဲတေတဲ့အချိန်စံပြုတ်နိုင်အောင်တော့ကိုကိုကိုဆုံးမနေရမှာပေါ့လူတစ်ခေါက်ဆိုတာတေမှပဲချီးကျူးလို့ရမှာဟုတ်ပြီနော်ဥသ
du thana nara ri ne tila samari pinya ba wu u sa pe mu o ri ne la bi ni atan ji ya do do la ni bi ya bwa de sai gung du ri ne tila samari pinya be ha dam mu tha jin na ka la aya da wa shi la a ri song phya che tai ye ji de u sin bwa wa shao wa la aya da tai shi Nizin nemya lama kwe lama kwe matwazi de dwe kau matwazi de dwe di lama piong piong shau ni de dwe bawa adebe shini aneta ra shini de aya ta shini bo badala alo china de no ji ero tuba ji ya aya ya nauka loke lu aku nau song be ta waka no tu sei kua tu song ni de Warma miaso abiane degero udeno tachu sabi di mabo sabi daimaro maho ubia tachu sabi di maro tuba launli aha degero to miaso abiane a uzon tuire uba gaji ye tahalu di lubiore tachu sama biore no tachu sama ro shalu budu a dodo uba ga ta soye miaso abia pia pito tu muego muede u pauso uba ga ne miaso abia ga uba ga te ya u မြတ်စွာဘုရားတရားဥဓမ္မစကြာဟောဖို့เนาะခင်ရာကနေပြီးတော့မိဂရာဝုံကိုအကြွလမ်းမှာဥပက္ခနဲ့တွေ့တွေ့တော့ဥပက္ခကြီးကအဲ့ချိန်ယဟန်ဘဝပဲရှိသေးတယ်မိမမရသေးဘူးเนาะအသက်60ကျော်နေပြီအဲ့တော့အသက်60ကျော်ဥပက္ခကြီးကဟိုလေးဟိုတုံးဆန်ငါးနှစ်ဘုရားဖြစ်လာတဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဆိုတော့ငငယ်နုနုချောချောခန့်ခန့်လှလှကိုရောကြီးတွေ့တော့ လမ်းမှာတွေ့တယ်ကြီးလိုက်တယ်ဥပရိယလည်းသိကောင်းတယ်မြတ်စွာဘုရားလောက်ဥပရိကောင်းတာလောကမှာမရှိဘူးပေါ်ဒါမြင်မြင်ရာယောက်ျားမြင်မြင်မိန်းမမြင်မြင်လူမြင်မြင်နတ်မြင်မြင်မြမမြင်မြတ်စွာဘုရားကိုအလေးကရုပြုဥခတ်ရမယ်ဥပရိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးအဲ့တော့ဥပရိသိကောင်းတဲ့ပုဂ္ဂိုလ်ကြီးလမ်းမှာတွေ့တယ်ပညာရှိပြီပြီဒီဥပရိကောင်းတာသိဥပရိကောင်းယုံနဲ့မပြီးသေးဘူးအိန
เออไอ้ตระเรจี้ไล่ตัวเต้ยพี่တော့ตีญิงนี่แหละเอจ้านี่แหละธรรมะเนี่ยอนิจจาราဆိုတာธรรมะဆိုတာธรรมะเก้งเนี่ยหลูอ่ะตีญิงนี่เอจ้าเนี่ยญิงเอ๋เนี่ยฉันทาธรรมะเก้งเนี่ยหลูอ่ะจีลิ้นนี่นอกจุจิงอยู่เออโกโกโกณีไดเค้าเนี่ยรู้มันจี้ได้คาไรตริฐานอกจุจุဖြစ်နေသေးရင်ဘာမเก้งနေလို့จีจีลิ้นๆไม่ရှိသေးရင်จีนัดล่ะ ไอ้นี่มาឧបกะก็จี้ไปอุปริตไตกองไอ้ตรีไตกองลงเนี่ยด้วยมิ้นเสียบดุแลลูกเมยล่ะ
Mira mak ngah ananda zina, alung alung gua awmian ne pugu, begero ngah siam shibu, ngah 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 gua ngah awmian hara pugu belu piolai do, hua ubagaga, siapa ini yang surati? Time tu ada cie, cie gong lini, hu nge nge re pugu nge barai subi tiendi bijo, no, hu beya awdo, awdo sura ngah sih, kau teng nge re lu tung na. Hubaya, hubalin me, hubi huma bokwa. So bi bepe doa gera, ai ma sawane ya. Ya bi ma muire daga, peyau ngedi de lu. Doa bala, babi lu le tu lo, tu seiku ga. Piu gere a chong de ya ga, nau chaya a chong de ya de pi zong ni do. Piashe ne a yue kau ma tui ni ba ya tane. Piashe tan chinka po pumyo bo, me mian bo, song zan bo. Tu mah dosa ni. Tahu bala. Dah jauh kamu kudo piu leka. Naujama piu amala. Aku amom pi aw piu am. Dah lile mata. Jangan ni ya dosa jen dosa bukan. Kamu piu le ni ya rok. Mah dosa ni ne. Kuji. Tu sega. Nego tu aku kamu piu rongan le dosa ke. Kau lupa dia tu macai, nahu lupa tu macai, ezru lupa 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 dia tu macai, nahu kan yuzu ni ke, sao miao ni ke, ezri tu aku payah sih ni, tada nane tu ni payah tane, payah kah miao, tu apa la, kau mi, ezri kan ni biro, dini niak tanggung joyin beri ni ban sanom eh surat tido ma. Payah sura pun bukanya ni, payah ni cuy boleh le, amatan, kaya ni lu, pinya siri pion ni jadi ni, aku le korang mami sura payah payah lu duri pion jadi, eri payah perih ni bahasa nama sura ngamat cuy lu mesti buzul, labi doma, si ananda si kuantau, si payah ananda le, lu pinya si yahan si pinya si mianga, joso semua le si jadi. Loga ma phaya pwin mo khaya ne phaya shin ne tui bo sura amadan khaya ne lo yoja soja le dhiro dhiro miyaswa phaya ka le tangang joyin parinipan sanoma mo lo dhiro tui kwin pipa sura huma ka miyaswa phaya ka tui wan ne toa bhiro alon pe man la gira lang kayi kayi sa la aro dhane tangare piyuzu chanya ne shi ananaga asaun cha chan bhiro miyaswa phaya ta yahan tangare ka le miyaswa phaya parinipan sanoma so chaya ayyaka ne Di kau tu naik biru, ti ti jual aja bi, kiri yang masai keroja, nol saja, tu orang tak peman. Ramya so biar aku, dua si buma, cina cina, panca biru, siapa naga, sahuan ni le cina, surah, tu bahre, piacin guru mianji, amatan peman ni le kuah. Memadui bane, di cina memadui bane, memegu ni memegu bane, piacu manisya bane. Dah, dah orang tu bangga melayu. Aku jama yeji ni dah tua. Sembiar, sembiar di video tanah bau, no? Penyasi di semua le di video yang tabat. Penyan le dua bu, emang kaya mana? Penyan le beri ni bahasa nombor. Aku memilih yang di video tanah yang ni dokah yaulik. Atau di video ngenya le ni ni. Tui kau bima, minggu mengenya ada mabu. Yang so penyan le pemalabi. Ngah penyan, ngah ye naunoji. Tetapi sesi, dekat si anak-anak ni papa dah tulis sesi pun, no? Elok, tetapi sesi warung lidah ngawa, mai mandi, mana maya, tetapi warung kongjuku, juga tebu ni ada, pemandu lagi kuat, nawazi, oh, ku alam pemandu ni, ayin cina ni, memang tuh ibane. Kita tahu, tongjing, tongga, tongsu, si anak tongga lompeca, time memasuk apa? Tanah nova mamyau ku okang piu bi widanari ka nisseto. Tadi tambah sini widanari ku summa pamya biro. Tadi berhantian lagi entah bi nire si. Tu dilu perindah bermasam be nini yara guga, nini dira guga, nini yara bu, nini dira guga, betul jauh. Tu bajau. Ero tuwa, yaswa bhyanga naswen haro jara. Jara ma ananare, tupangu matane,
ตุบ่าวဝင်ควินไปไล่บ่าเด้ตุเม้เด้เม้ก้นนี่ฮะอโจษิเด้เม้ก้นนี่ผิดบ่าเลยตุตั่วแลตันโมษิบ่าเลยแมงะอภิเจ้าตุอโจษิเลยแมอานันนาဝင်ควินไปไล่สรแล้วเมษวาพะยาสกาโกล้นซันลงมะหะอูมะหะอูตะเกยรอตรุโตยหาเนาะตะเกยสิ้นซาจีญีรออานันนาญีรอตอเด้ แต่ดูอยู่รู้เปียตะเกยส่วนกูรอจีตะหลอกนี่ไม่ก้าวนี่ล่ะอาตานี่ย่อจีชิ้นแม่นี่ลงอยู่ลงมาบ่เนาะจุรุเวนี่สรุปลงมาเตยจ้ะเนาะโหก็တော့ไม่อยากอูเนาะอจีแก้สกาโหลงวะอถ่มเต็มแกตุบะเมกันก้าวนกว่าเนี่ยเมษวาพะยาขอนี่บีตั้วเรนมาตุบะဝင်ล่ะဝင်ล่ะบีเมษวาพะยาตันฉิรออุไคอันลาบะตันลาบะนุษะบ่เวทนาตัตตาลาปัญญาดาပြောเลยดีกันนาเลยก็တော့อเมยป่า ဒါလေးပြီးတဲ့အခါမှာအရှင်ဖျားတဲ့တပည့်တော်တန်တရာလေးရှိလို့မေးခွန်းပြုပါမေးမေးသူ့ဘအချင်းမရှိဘူးဆိုတော့မှန်ပါဖျားတဲ့လောကမှာတဲ့တမနာဗျမနာတဲ့သူတော်ကောင်းနေသူမြတ်လောင်းနေလို့နာမည်ကြီးနေကြတဲ့ပုရဏကသဘတော်မက္ခလိဂောသာလတို့အဇိတကေသကံပလတို့ပကုဒ္ဒကိစ္ဆာယနတို့ เบลัฏฐะยะตาตินสยะโนนาฏะยะตานิกันฏะโนဆိုတဲ့ပုဂ္ဂိုလ်ကြီး6ယောက်ရှိပါတယ်အဲ့ဒီ6ယောက်ကသူတို့ကိုယ်သူတို့အလုံးစုံသိသူအလုံးစုံမြင်သူသိသောသူမြင်သောသူတွေအဖြစ်ကြွေးကြော်ပြီးတော့လောကမှာလှည့်လည်ပြီးအပူဇော်ခံနေကြပါတယ်ကိုယ်ွယ်သူစီကတ်သူယုံကြည်သူအမတန်များပြားတဲ့ပုဂ္ဂိုလ်တွေပါတဲ့အဲ့တော့အရှင်မယားတဲ့ အဲ့ဒီပုဂ္ဂိုလ်တွေဟာသူတို့ပြောတဲ့အတိုင်းသူတို့တကယ်သိကြသလားဖရာ။ဒါမေးတာနော်။ရှင်ဖရာတဲ့အဲ့ဒီနိဂန္ဓတို့ဟာသူတို့ပြောတဲ့အတိုင်းသူတို့တကယ်သိသလားတဲ့။ဓာန်းဝင်ရင်တဲ့တချို့တဝက်တချို့သိပြီးတချို့မသိဘူးလား။ဓာန်းဝင်လုံးဝမသိဘူးလား။မေကွန်သုံးမျိုးမေး။မေကွန်ဘယ်နှမျိုး။ခုနကနိဂန္ဓတို့ပုရဏကသဘတို့အစရှိတဲ့ဒိဋ္ဌိဆရာကြီး6ယောက်သူတို့က ဖျားမပွင့်ခင်ကလေးကဖျားလှုပ်လာကြတယ်သူတို့ကိုသူတို့ဖျားလို့ကြွေးကြော်ထားတဲ့ပုဂ္ဂိုလ်ဟုတ်ပြီနော်အဲဒါကြောင့်မို့လဲသူ့ဘကအဲ့ဒီဖျားကြီးတွေကမြတ်စွာဘုရားတဲ့ကြီးပါတယ်ဆိုပြီးတော့သူကအဲ့ဒီပုဂ္ဂိုလ်တွေတန်ချင်းကတ်ချင်းကတ်တော့သူလိုချင်တဲ့အဖြေတွေသူသိချင်တဲ့အသည့်တွေသူမရခဲ့ဘူးမရခဲ့လို့လဲသူကအခုမြတ်စွာဘုရားတန်ရောက်လာတာတကယ်တော့ဒီပေးကောင်ကသူမေးစရာမလိုတို့
Si mereka ni, ni dia dia cawaya juga. Tuhu cawaya dah ini degi di dalam ni. Dama mau ini, tercuci biji tercuci di ulan ni. Dama mau, tiada orang mesti ulan piyan ni. Elok biasa piyan, bahaya ni. Dubar ni, membeli ni kisah kena thalai um. Parai parai. Apa itu kena thalai? Di sana tak? Tu bangga mili. Purana kata bah niganda asasi dia tinggi tu tinggi aduh ha. Terus tu terus tiada lumiane luri luri cuci ni deh. Eh cuci ni deh luar. Kebetulan terus tiada dalam ni. Drama mau mati ular ni. Kamu tu show TV tu show mesti ular eh, tu bah mungkin saya ikhlas thay zaman, apa hilul? Tu bah bahmir, eh dunia jauh, family eh itu dan cuba buku dorosan, maru ye. No, tiapa lah, tiada bohut lah. Macam apa biasa ni mesti saya. Macam apa biasa kuna mesti saya nak kisah baham yo. Dari mana? Kalau hubah dari balu kumi, dibah dari balu kumi, eh kulo mubu, kulo kulo. Tuh apa lah? Hey, pura bahasa lo biru. Aduh, ada luri, no? Kau tu bah,
ဒီမှာမြတ်စွာဘုရားပရိနိဗ္ဗာန်ဆံမှုဆယ်လတုဆောင်လာအဲ့ဒါရေးတိကြီးလာမေးသူများအကြောင်းဘာလို့ဘူးတို့သူသိသိမသိသိကိုယ်လည်းပါဆိုင်သဘောပါသလားသူ့ဘာမိဟန်ခဏထားစမ်းပါကွာငါပြောတာနားထောင်စမ်းပါလေဆိုတော့သူမိမဲ့မေးကွန်းကအနှစ်သာရမရှိတဲ့သူများစွာဘုရားပယ်ချပယ်ချပြီးတော့ငါပြောတာနားထောင်သူ့ဘာလေသူ့ဘာရေးတယ် making ship ပါတယ် making ship ပါအဆုံးမတရားရှိတဲ့သာသနာမှာပဲသောတာပန်ပုဂ္ဂိုလ်သက္ကရာကံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်ဆိုတာရှိနိုင်တဲ့ကွာတမနာဗြဟ္မနာဆိုတာရှိတယ်တဲ့ making ship ပါတရားရှိတဲ့နေရာမှာပဲ making ship ပါတရားအဆုံးမှရှိတဲ့နေရာမှာပဲเนาะပထမယဟန်ဒုတိယယဟန်တတိယယဟန်စရုပ်ထယဟန်ဒါစားတဲ့အစကားတွေပေါ့ကွာเนาะတမနာဗြဟ္မနာလို့ခေါ်တဲ့မြတ်သောလမ်းစဉ်ကိုကြင့်နေတဲ့ပုဂ္ဂိုလ်တန်ခါ12မျိုးရှိတယ်25ပါးရှိတယ်တန်ခါဘယ်နှပါးရှိလဲဘာတွေလဲသိလား အေးကောင်းတာပေါ့နော်သောတာပတ္တိမေပုဂ္ဂိုလ်သောတာပတ္တိဖို့ပုဂ္ဂိုလ်သဂရာဂံမိမေပုဂ္ဂိုလ်သဂရာဂံမိဖို့ပုဂ္ဂိုလ်အနာဂံမိမေပုဂ္ဂိုလ်အနာဂံမိဖို့ပုဂ္ဂိုလ်အရဟတမေပုဂ္ဂိုလ်အရဟတဖို့ပုဂ္ဂိုလ်ဘယ်နှယောက်ရှိသွားလဲ၈ယောက်ခုနကဘယ်နှယောက်လို့ပြော အမေလေးယောက်ကဘယ်နှသွားခုတမနာဗြဟ္မနာလို့ခေါ်တဲ့ပုဂ္ဂိုလ်12ပါးတယ်အဲ့ဒါဘာလဲဆိုတော့မဂ္ဂင်18ပါးဖြင့်သောတာပန်ဖြစ်ရန်ကျင့်စေပုဂ္ဂိုလ်ဘာလဲအခုလဲဆိုတော့အောင်းတို့ကျေးဇူးရှင်မိုးကုန်ဆရာတော်ဘုရားကြီးရဲ့အဆုံးအမနဲ့ဆိုရင်တန်တရာဝတ်ကကျွတ်လို့ဖို့ မက်ဖို့မဉ္ဇဉ်ဖွညာနေရဖို့အရင်ဆုံးသောတာပန်ဖြစ်ဖို့မလိုဘူးလားသောတာပန်ဖြစ်ဖို့ကျေးဇူးရှင်မိုးကုန်ဆရာတော်ဘုရားကြီးကသူတော်ကောင်းတို့ကိုအကောင်းဆုံးလမ်းညွှန်မှုအနေနဲ့ပရိသတ်သမုပ္ပါတရားတွေခန္ဓာအယတနာဓာတ်ဆိုတဲ့စောစောကတရားပွဲအစမှာရွတ်လိုက်တဲ့ဓမ္မအယတာတွေမရှိဘူးလားအဲ့ဒါတွေနဲ့သူတော်ကောင်းတို့ခန္ဓာမှာရှိနေတဲ့တန်တရာလေခဲ့တဲ့တန်တရာရဲ့ရည်ဆောင်
อายุมาตักกายะทิฏฐิอุสองเนี่ยอายุมาดินาวิสิกิสสะพญาบอมาตันเตยะเตยบอมาตันเตยะตังฆาบอมาตันเตยะตันเตยะนี่ไม่ชิวล่ะไอ้ตันเตยะวิสิกิสสะนี่ลොมยอกผู้นีลั้นนี่ฮ้อพอญญจะสุ้มมาแกจิไม่ชิวล่ะเอ้กูอุสนุตรองอ๋อตะเกณฑ์ลงเอาแม้ลูกกะนมัตติบาเลยสุตรอดาบาไม่ผิดบ่ไม่ผิดบ่ดังกะสุลาจิตะคู่นี่เนี่ยเปล่าล่ะตะเกณฑ์กะตะเกณฑ์ตั้วเอาแม้ปานไหนกะทิฏฐิปุพพ วิสิกิสสะเก้หมดเปล่าเดชิโยโพวิสิกิสสะเก้หมดเปล่าเดชิโยโพวิสิกิสสะเก้หมดเปล่าเดชิโยโพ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 เดชิ
thabaw ma paw lai bu no tila long chung pi do bwa wo yat di lu tamari yin che aw chou sa yin ne bwa wo ti saw lu pinya pye so aw chou sa yin ne bwa ma ngain chan bu te cha la a khu ku sin lo thor aw lo ma mya daw pou mya daw a phin pou ko ri ga tila tamari pinya bo u sa pe da la labha tak kaya ti loka u sa pe แล้วไม่ရှိရင်လည်းဘဝမှာနေလို့မဖြစ်ဘူးကိုလို့ရှင်လုံးလို့မရဘူးရလို့မရှိပြန်ရင်လည်းကိုထင်းတယ်လို့ဆိုင်းလို့မရဘူးဘယ်သူကုန်လို့မရှိပြန်ရင်လည်းကိုလို့ရှင်လုံးလို့မရဘူးဆိုတော့ဒီလားသမားကြီးပညာပေါ်မှာယုံကြည်ချက်တွေပြက်ပြားပြီးတော့မနေကြဘူးလားအေးအဲ့တော့အဲ့ဒါဒီတရားကိန်းလာတာလားတရားနဲ့ဝေးသွားတာဝေးသွားရင်ခင်ဗျားတို့ဒိဋ္ဌိဝေးစည်းကိစ္စကွာပါဦးမလား
วิจิกิวิจิกิสาสุระเอ๊ะทำไปตีละตันเดียตมารีตันเดียปัญญาตันเดียตีละตมารีปัญญาอุดามะเบเบเนลาบะตะกายะตีโลกะชีมาตาบวชยะตีโลยะมาบวชมาโลจินะลุชินะลุโพโซยงวยชีมากว่ายารู้ชีมากว่ากงชีมากว่าทีโลเต็งไปไล่ได้ปกติไม่ชิวล่ะ เออไอ้ล่ะวิสิกิสาลงๆจ่ายออกตัวไปแล้วเตียรอบ่มาอยงจีกินแม่ดูဖြစ်ဘဝจ่าဆုံးตัวแกရှင်းล่ะตบอบอกล่ะเออแม้กินชิบ้าဖြစ်တယ်ตมาฤทธิ์ตมาသင်္ကပ္ပဥစည်းတယ်แม้กินชิบ้าမရှိရင်คุณอริยะ ตรุมาอติเตียสุราเลยตบอบาดล่ะทีတော့မျက်စွာဘုရားဖြေလိုက်တယ်ပုဂ္ဂိုလ်ရေးရဖြေလိုက်တာလားဓမ္မရေးရဖြေလိုက်တာဓမ္မရေးရဖြေလိုက်တာအားလုံးကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့စကားနဲ့ဒီနေ့တော်တော်ကောင်းတို့သတိပေးခြင်းပါလေမျက်စီကြီးနားကြီးတွေဖြစ်ဖို့လိုတယ်ပါတယ်မျက်စီကြီးနားကြီးเนาะ นาจีจีท้ามาสุดาโกจ้าได้นาก็จ้าได้อตันบนมามั่นกันซัวต้องตัดနိုင်တဲ့ปกกฤษဖြစ်ရမယ်ตบอราจีตูฤဖြစ်ရမယ်ရှင်းล่ะเฮ้ตบอบอกดล่ะอกูอุซินโตเตียฮ้อနေတယ်ฮ้อได้เตียရဲ့เสดนาเนี่ยตบอตบาวะကိုน้ําမလဲတော့ဟိုလူပုတ်ခတ်တယ်ဒီလူပုတ်ခတ်တယ်ဟိုလူซ้อတယ်ဒီလူตีတယ်ဒီလူတချို့အထင်ရောက်သွားတယ်လူတွေရှိ ไอ้ปกโกฤตุ่ยไล่อ๋องาตรอๆญั่นตีดิงาตรุโหน้าเลยออกไม่ပြောตะตีปกโกโกเป้อุซินโนနှလုံးต้วนดิตะเกเรออุซินโนปริญพอมาเบปกโกเบอภเวสีเบทุกข์โกมะเวบันตักไข่ผู้ไม่ပြောธรรมนิยามะตะบ้อโกตีผู้ตื่นเป้ยုံตะตะเนี่ยธรรมปริญพอตักไข่ล่ะ 24นิดสิตบอบาดล่ะเอ้ยเอ้อน่ะญัสิจีนาจีอ่ะตีดิญัสิจีนาจีนี่ไม่ตีหรอก အခုမြတ်စွာဘုရားပုရဏကသဘာသိသိနိဂန္ဓအကြောင်းပြောတယ်သူပြန်ပြောလားနိဂန္ဓတော့သိတယ်ကွာပုရဏကသဘာအတိလေးကဘယ်လိုကွာနော်သိသိသင်္စရာရဲ့အတိတွေကဘယ်လိုကွာလို့ဝေဖန်ပြလားမပြဘူးအဲ့ဒါသူ့လုံးမဟုတ်ဘူးအဲ့တော့မြတ်စွာဘုရားကသူ့ပါတဲ့မိဂိဆာခဏထားရေးဆံမှာကွာတဲ့အလုပ်ရှုပ်တယ်ငါပြောတာနားထောင်သမ်းပါတယ်အဲ့တော့လောကမှာအရေးကြီးဆုံးတရားပါမဂ္ဂင်ရှိပါဒါလေးမှတ်ထားပါဗာတရား โสจิตมรรคเก7ပါးပါတယ်လက်ธรรมาทิฏฐิไอ้เทมมายี้ท่าตบาริฏฐิตมะสังกัปปะปัญญาแมกิน5ပါးตมะวายามะตมะตริตมะตมาริตมาริแมกิน3ပါးตมะวาสาตมะกัมมานะตมะอาชีวะตีละแมกิน3ပါး ဒီတိလသမารိပညာအနစ်ချုပ်လိုက်ရင်မဂ္ဂင်7ပါးကိုအနစ်ချုပ်ရင်ပါရမနေ့ကဆရာတော်ဥပ္ပဉ္စိသရပြောသွားပြီလေเนาะမြတ်စွာဘုရားရဲ့သာသနာတော်ကြီးကိုအနစ်ချုပ်လိုက်ရင်မဂ္ဂင်7ပါးရမဂ္ဂင်7ပါးဓမ္မခန္ဓာပေါင်း8000လေးပါးအနစ်ချုပ်ရင်မဂ္ဂင်7ပါးမဂ္ဂင်7ပါးအနစ်ချုပ်လိုက်ရင်ပါလေတိလသမารိပညာသဘောပါသလားအဲ့တော့တိလသမารိပညာရှိတဲ့အရက်မှာပဲသူတော်ကောင်းဆိုတာရှိတယ်ဒါဖြ
ตนี้อาภิญตีနိုင်เนี่ยเตียเมียนနိုင်เนี่ยเตียจําเปียวบ่จําเปียวอุเซนโตตรีพญาโกเมียนจีนมาลุบแม้กินชิบาโลพญาผู้จีนแม้กินชิบาตรองอนุตานะมาปี้ส่งเนี่ยนี่ยัสวะพญาเนี่ยตุ่ยเนี่ยนี่จําเปียวแม้กินชิบามาชิเบเนี่ยโกโกโกตาธนาเนี่ยไถตันเนี่ยหลูโลเปียวโลจีนะดะล่ะ ဒီနေ့ကဆုံးလာပြီဗုဒ္ဓနေကြီးမှာเนาะဗုဒ္ဓရှင်တော်မြတ်ဖရာတွေပွင့်ထုံးတဲ့ဉာဏ်တော်ကြီးတွေပွင့်ထုံးသလိုတို့တွေလည်းအရိယာဉာဏ်တွေပွင့်ထုံးဖို့လိုအမလိုอ่ะဗုဒ္ဓရှင်တော်မြတ်ဖရာတိုင်းတန်တိဒုက္ခဆိုတဲ့အလုံးစုံချုပ်ငြိမ်းပြီးတော့ဒုက္ခသိညာပြိဋိဘံစံဝင်သလိုခမည်းတော်ကျွတ်တို့ကလည်း
အဆုံးပန်းနိုင်ဖြစ်တဲ့နိဗ္ဗာန်ကိုစံဝင်နိုင်အောင်ကြိုးစားဖို့လိုအပ်မလိုအပ်ကြိုးစားမယ်ဆိုဘယ်လမ်းလျှောက်အဲ့တော့သူပါတဲ့မဂ္ဂင်၈ပါးရှိတဲ့အယတ်မှာဒါသောတာပန်သက္ကရာနာဂံယဟန္တာအရင်တည်တဲ့အရိယပုဂ္ဂိုလ်၁၂ယောက်ရှိနိုင်နေတဲ့အဲ့ဒီမဂ္ဂင်၈ပါးမရှိတဲ့အယတ်မှာအရိယပုဂ္ဂိုလ်အခုငါဖရာရဲ့လမ်းစဉ်ဟာဘာလမ်းလဲမဂ္ဂင်၈ပါးလမ်း ဒါမို့ဧကယနောယံဘိခဝေမေဃောဆိုပြီးဓမ္မစကြာပါဠိတော်ကြီးကမစခဲ့ဘူးလားတလန်းနဲ့ပဲရှိတယ်တချောင်းနဲ့ပဲရှိတယ်မဂ္ဂင်ဘယ်နှပါမဂ္ဂင်၈ပါးလမ်းကြောင်းကသာရှောက်ရင်သူတော်ကောင်းတို့လိုချင်တဲ့ပန်းနိုင်ရောက်နိုင်မရောက်နိုင်အဲ့တော့အခုသူတော်ကောင်းတို့ဒီဘဝအတွက်အလေးအမြတ်ပြုတင်ဆုံးဟာပါလေမဂ္ဂင်၈ပါးပဲတန်ဖိုးအထားတင်ဆုံးဟာလဲမမေ့တင်ဆုံးအရာဟာလဲ အေးအဲ့ဒီမဂ္ဂင်၈ပါးအနစ်ချုပ်လိုက်ရင်နောက်ဆုံးကအပမာဒတလုံးပဲရပါတယ်လို့မနေ့ကဆရာတော်ဥပ္ပိညိန္ဒရာမပြောဘူးလားအေးရောဆရာတော်ကြီးကလည်းဟောသွားပါတယ်ဗျာသဘောပါရဲ့လားကြည်ရောကြည်နာကြလားရှေးကဆရာတော်နှစ်ပါးလုံးကဒီမဂ္ဂင်၈ပါးကိုဦးစားပေးပြီးဟောသွားတာသီလသမာဓိပညာဒါသာသနာရဲ့အနှစ်သာရပဲအဲ့တော့သာသနာဆိုတာဗုဒ္ဓမြတ်စွာသာသနာဆိုတာကဗုဒ္ဓဟောခဲ့လို့အထွတ်မြတ်ပြု
ตบอบ่าวดล่ะพุทธิพิเศษบ่พุทธิพิเศษติละตมาริปัญญาโกตําโพท่าได้ยังล้ํามาบ่ยောက်ตั้วบิแต่จังโหตะชู่อ่ะพุทธบาตาลูกอมีคันมาท่าไปแม้ล้ํามาช่องนี่ได้ลูกนี่ตะบงนี้พุทธบาตาอมีคันบิแม้กินเนี่ยเว้นนี่ได้ลูกนี่แหละจีนะดล่ะเออเว้นได้ลูกนี่ไล่จุแลญูโทเวบันยินเนี่ยเฉิงกุมล่ะกูไม่เว้นอ่อนจูซ่ามา นี่แหละหลูฤาจิตะเยจะเนี่ยมาล่ะโกไรนี้อ่องจูซ่ามาล่ะเอ้ออภิเษกเนี่ยยัสวะพะยาศีโกรอเนี่ยจิอ่ะตุบะอุตาပြောไล่ตุบะอ่ะเนี่ยตูรู้ตีดาไม่ตีดาเอ้ออธิกะไม่ถูกดิงาพะยาเนี่ยตาธนาတော့มาแม้กินชิบ้าโกอะยินตีท้าได้ด้วยตีตู่เมียนตู่ฤาชิมสิยัสวะพะยาอปาวินตีด้อตู่เมียนแล้วหลู ยีด้วยลูกยีไม่อยากออกบ่เลยอะเต็งตันกระดิมกะไม่ရှိหูล่ะไม่ရှိပါဘူးครับไอ้တော့มาตุบะตบอจาตัวตบอจาตัวတော့อุเซนโตธรรมปรากะดีตုတ်ตันเนี่ยมาတော့ด่าเว้ยอะยิ่งเมฆกะด่าเลยเว้ยだใบแม้ตุบะอจองนี้ปี่ส่งตัวอะศีพะด่าพี่ยินเนี่ยโลกมาก้าวเกณฑ์มาตั้วได้หลูนี่ชีหยาရှိดล่ะเป็นเนี่ยโตไม่ရှိหูครับเนี่ยเราอารมณ์ตีพี่ตาหอบพี่เนาะ ဟုတ်ပြီကောင်းကင်မှာသွားတဲ့ပုဂ္ဂိုလ်များချေရရှိသလားလို့ဆက်မေးတယ်မရှိဘူးဒါဖြင့်ရင်းတဲ့ဒီဖျားသာသနာတော်ကလွဲပြီးတော့တခြားသောပုဂ္ဂိုလ်တွေရဲ့အဆုံးအမမှာအရိယာဆိုတာရှိလားရှိပါဘူးတမနာဗျမနာဆိုတာမရှိဘူးတဲ့တမနာမြတ်သောအကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ် ပြမနမြတ်သောအကျင့်နဲ့ပြည့်စုံပြီးသားပုဂ္ဂိုလ်ဒုဖရာသာသနာကလွယ်ပြီးတခြားသောသာသနာမှာရှိပါဘူးဗျာမရှိဘူးအဲ့တော့မှမြတ်စွာဘုရားကအာဃာသေဝဗဒ္ဒနတ္တိသမနောနတ္တိဘာဟိယေပပိစ္ဆာပိရတ္တပဇာနိဗ္ဗပိစ္ဆာတထာဂတာပပိစ္ဆာဆိုတာလောဘဒေါသမောဟတဏ္ဏမာနဒိဋ္ဌိပပိစ္ဆာတရားတွေဟာမြတ်စွာဘုရားမှာရှိသေးလား မရှိတော့အဲ့တော့မြတ်စွာဘုရားရဲ့လမ်းစဉ်သည်မဂ္ဂင်၈ပါးဖြင့်တဏ္ဏမာနဒိဋ္ဌိဆိုတဲ့တရားတွေကိုချုပ်ငြိမ်းအောင်ယုတ်သိမ်းအောင်ကျင့်ကြံရတဲ့လမ်းစဉ်ဟာဘာလို့လမ်းစဉ်လဲမြတ်စွာဘုရားရဲ့လမ်းစဉ်ပဲမြတ်စွာဘုရားကဒါပြောတယ်အာဃာသေဝဗဒ္ဒနတ္တိအာဃာသကောင်းကင်ထဲမှာသွားနေတဲ့ပုဂ္ဂိုလ်တွေအတွက်ခြေရာဆိုတာမရှိဘူးသမနောနတ္တိဘာဟိယေသမနော မဂ္ဂင်၈ပါးအကျင့်များတရားဖြင့်ကျင့်ကြံအားထုတ်၍ရရှိအတောသောတာပန်သက္ကရာကအနာဂံယဟန္တာအစရှိသောတမနာပြမနာတို့သည်ဘာဟိယေသာသနာပြင်ပနိုင်နတ္တိမရှိဘာပင်စာပိရတောပဇာနိဗ္ဗပင်စာတထာဂတာတတဝါရေဟာပပင်စနှိစ္ဆတာခံရရတယ်ဘာနှိစ္ဆတာအခုခင်ဗျားတို့ပပင်စာတဏမာနဒိဋ္ဌိခိုင်းသမျှမလို့ရဘူးလား အင်းဒီမှာညမှာသွာလာနေကြတာဗုဒ္ဓနေ့တောင်မိမိရော့ရော့ဖြစ်နေရတာဒီပပင်စကြောင့်အဲ့ဒီပပင်စမြတ်စွာဘုရားမှာ
Masih ramya suah bayar langsir di. Bapa insan nak layak mana? Bapa insan kini orang jual. Air ramah ramya suah bayar. Agar dewa badan nanti, tamno nanti, bayi ye. Tengkara tatara nanti nanti, Buddha na mezidan mezidan. Siapa le logam? Pupin alu polar tengkara dia mnya mire lu sidala. Amalik kami aruh ada, ria gengsai ni bi, hmm? Yang suap yang pi le pi kami aruh bayi bayi nai nai pi dua ram ya, kau geng dua ram bogo cia si dala, mungkin sebaga luar biru, tercadang tanda nama ria bogo, lom yau deh tanda nama zaman asura, tengkara dia mnya mire lu, cina kela. Eram yang suap yang singgur om yang jika nati boda nama izadi yang suap yang airi. Tengkara tiari, mian suah piama, labi ro nisan nanti ajau, mesti ro, mian suah piada, perindiban sambil suah di tengkara tiari, alung cungi mudah ulah, kami, ero alung dulu negara mari, tuba ya, ha, tuba perbaik bo, tuba perbaik jika tiari nalar itu, aku tuga, lami kerega, purana kata bah tengzi sobi ro, tercada bokuri, amida biro, memihula, ero mian suah piada, eri bokuri, amibio biro ma, wiban piada lah, baholai. Mungkin siapa dia holai, bah holai deh. Eh, orang dengan tanda naik, ni tanda di balai. Eh, orang mungkin siapa siyen, tu orang tu mian lawsi deh. Mungkin siapa masiyen. Eh, orang mungkin masiyen ayam mah. Tu orang dia surale, ciu. Mungkin masiyen kanda mah. Tu orang dia le, cina dala. Enam tu orang tu, madu orang dia ni, malah tu orang dia ni. Cina kela, eh tu mami asal mianga. Imesa tu pada beku tama wihareyo, atau nyoloko arhande di ada cita tu bade. Ngapa ya ye di mege sepati aku, aria pogo mia aria nuwe turose mia. Lesen kan biro piang man man kan zwa jin ni cha di da yue Nga paya tata nama ariya saitong jin Mishibu Me bema sha ni di ajao Mishiro babu suro ma Mya swa paya di ya rogu Ashi paya re Mau thara gu lan biya da lu Mau ni ya ma mitron biya lai da lu No Kan ni re lugu Miasi na kwen alinya on lo pe lai da lu De biro kong zwa miyenge tige babi ire Ero Shinpia, Shinpia tata nama yahan wikwen bivah su taun. Taun nama miya suha miya ka, tuba ade. Taba ado ayu yutare, misa ayu yutabita boku, ngapia tata nara re lama suye. Lela priwo saudiyam. Lela ayyendo asan lejiyam. Era me lakha naima yahan wikwen yame suro Shinpia ade. Shinpia ya tata nara re ma meke shibati ya gu jikwen, jingwen, tikwen, jingwen miya yame suye. Lela mau ubiak, lene le sah. Dua sah nai meme. Yang suah biak masah nai no bu. Tangan kau join beri ni masanom. Ero anana, lazan, tuba yang aku bilang. Cacing cacing. Bilu cina yau dua bilu, bilu cina orang kaji makarom no. Era ne. Si anana kan tuba kau dua orang tuba kali. Si anana aku tuju tuju piosha. Iya ro. Jauh kahsa di rumah aku, anana ngapian itu je nanti lupa. Aku jadi sembiaru, sembiaru tanda nama, sozo sizi, tanda nama jenda pihon ya lah, kangkau lagi apa ya? Tu bapio rezeka, pare pare, sozo sizi, tanda nama jenda pihon ya. Kemarin ada sorong lautanu, ati mau ugen, amali darah pion ija dah, nauti adua me, dabo bayalah, tu baga siapa yang ada sozo sizi tada nado inda apsi koyara, emat emat bungkan cima le bukuri bapya le, alam mumiya lawa le bapya subiro, dengan wabiro, megi siapa u. Dasai mama, buah mian lagi. Erinya, mian suami, perih ni bang. Masang game,
no? Meledan, Poledan, Aman Yalu, Tamana, Yamana, a sip, Chiquin, Yadwari, Soradu Dada Nana Dula, Paya Pugui, Akuma do Piana Dura, no? Soda do Dula, but do they woo, Goraman, Goraman alone, Payaman do Budibu, the Bobayala, who Payazi Gugu Madi Dawla, Tiazi Gugu, Tangazi Gugu. Hello, Myanmar Tawaga, now so on in it, do bad dog. But in Nepal, Paduciano. Hello, come here, Rule. No? Tita the Nane, two guys. Me, yo, yo, Povo Sazane. The Jinzo Matheyao. Bare, bare, bare. Megan Shepam, Baba, the Luaro. Chinagala. Ero alo le umu ya yugo lo amaloa. Ero uu pia pia turu chaja pia. No? Diniga sabi mame malio mabo sare dadi masio do zuelo na laka in tabido baloja. Megin shipa puamia ya. Yo. Ero jincho lai do dadi ta. Ria sai pinyane ji. Badu go badu jima. Go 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 to me, I like easy. I lose the la. The yabe mashi. Jinagala. Gumiaso, Piago, Dubaga, Dumia, John made it. Piedala. And I yellow see our Ludala. But do low, but do low. And I go lamb and go shop for Lu Amaloa. Make a ship up by a lamb and the ya. Make a ship by machine. We man lo yamia. And a marshal jamala and manjum. And a Now, Jia, do I know? Nina, go no me. Edo, two jade, tada nane, do you do? Oo, oo, pia, pia, yao. Gay, linia sabi, the rita, ria sai, pinya, neji, kanabanaba. Kanangaba, the beche, gigi, miedo, diala, miedo, diala. Alo, up, you be. Gay, you be better, but this, three day, young. Mega this other yet, and I'm not a titty la umla. The daga. No canda malaga. This happened a check eye. Hey, get this alleged to be a neck. I'm a dali. Than the ya would drink and look in. I'm up shit. Maybe Malio Mabosa, the D. Machio, those Zuelola, Waria, Lekain, Tabido, Divawa, Dikanda, Masungi, Tita, the Nane, Twigai. No chia, Matuajas in a look. Tadi bayi ni, dinya, dimya ni, tojazu. Eh, sengam ni lau, macam dia ni, titu, puamya jaya aw, hari apa objek? Temeleng koi thai thai, judo thai thai, neta dalu thai, dodo kama mata, gama mata. Lepuan dapat sih, lema teaching tiada me. Hari awak sedang jaya melalui cha, nadi zoom materi ka, lili pihbi maman shume, pihbi maman jantuk, wawa shume wawa tuk me, si mabian lu mazine, madui mazine. Agathiva badanati tamano nati bahiye babinsa birada baza nai babinsa dadhagada
Agati wa badanati tamano nati bahiye. Tinkara tatara nati nati bodhana mezadi. Myasa Vyashin Kuro Myajinga Dubhago. Kaungi Ndware Bogu Chiyam Shibu. Myasa Vyaya Megin Shibba Tadanaga Loepido. Tamana Vyamana Sura Lema Shibu. Now Tlinkara Deyamya Miere Lupa Shire Dwe. Myasa Vyaruma Tinkara Deyago Dhammede Babbinsa Deyari Mishibu. Any Tinkara Deyari Paupyam Jasi Jinyong Myasa Vyaruma Dung Lok Chinle Mishiva Bhu Lu Myasa Vyaga Dabyo. Babbinsa Birada Baza Nipa Binsa Tathagata. Nandawari has Babinsa deyari, Nisa Kaniyari, Myasa Pyama, Eddie Babinsa Mashiva. Tinkara deyasura, Mire lo Mashida, Myasa Pyaru, the Bipyado. Myasa Pyama, Nati, Bodhana, Mazandi. Bodhana, Myasa Pyama, Mazandi, Sure. The Namana deji deyari, Nati, Mashi, Jinja. Logarani Pokandu, don't look Chimashiva, Bukwa, than Dumbago, pure Dumbanga, Duraba, Achango, Lamida. Yes, I'll be a Parinibas, Sangani, yes, I'll be a go, gay lady, gay lady, and Duga, Chiji, JJ, Mami, Bene, Nida. Mila, don't let Anita Rashida, Mami, Nibu. Don't let Tosa, Mami. Megan Shibanet, Matui, they the Yui, Megan Shiban, Maya, they the Yui. Anitha Rango, Mathina, Mamia Nemo. Dido Kenke, Tong Bam Bido, Shiana Nago, Jolla Bido, Payashinet, Tui. Mila Danga, Purana, Gandabado, Nigandado, Tenziyado, so that they see do. ตรุงกงตรุงตีเนี่ยเปียวนี่ล่ะตะเกงก็ตีเห็นล่ะพะยะมันตีได้หลูนี่เว้ยล่ะดาวหมดตะชู่ตีไปตะชู่ไม่ตีปูล่ะเมหากว่าอี้ไม่หุบอะเอ้อตุบะเมหาเบิ่เผ่ทาล่ะขณะทาองค์กว่างาเปียวน่ะเมหน้าท่องมะล่ะมามาหน้าท่องมามั้ยพะยะสรุปมาเมษวรเมษญ์กูรอเมษญ์จีกา Megan Shiba Shiin Tamana Yamana Sura Shide Megan Shiba Mashiin Tamana Yamana Sura Mashiwukwa Dali Mimatare Batama Yahan Dudiya Yahan Dadiya Yahan Dilubiobai Batama Yahan Sura Thoda Bati Mepogu Thoda Bati Pobogu Batama Yahan Tamana Yamana Remabai You know, Dekha Bogu Va Teya, Dota Va Pshiyan, Chinse Bogu. Jaiti Ne Vizikesa, Pekwa Naimbo, Juzani. Akule Dura Gaudu Kanagu, Nyane Shimbiro Chide Ka, Diyaya Dukde Sura. Dilo Ngoto Thay Niragu, Pyora Mopavu. Nalondwe Mamanta, Biro Kutanama, Diladamari Pinyari Pisoa. Aku nyinyi le thai ni da da tila bo kwa kaya gan tila wasi gan tila piso ni sai kle ko nyin te aw jo sa ni da tamari bo da taya athut de kho da tila ba bi tamari ba naw de ku ga pinya di yauk di nan di khana di tinkhara taya ji tinkhara taya so da a chang chang phit la de a ju taya ji thoda ga ra ma ni ai tinkhara taya ji ko ma mye chin anaisa Yoma Mievu Nama Mievu Tilavi Era Pinyavi. Mamierago Mamievu lo three on lonely da pinya. Any Mamiere Tinkara Anisa Diyajika Dukavi Sinya Tatapi.
Eri sinye rago sinye pade lo diyao lo nida pinya be. Aku ngoro thai nida te ye ye te lo lo tango o ne yade uruga amadampu. Te ne go le do da ri kudo ka muri lo ta jara pima ne jabe son san zing lo wara ne piha lo ha we ya wasa lo ha. Aku diya ngoto le thai na ro so so wa ro tu o ku o nida madida. Aku roh kanda ka biyabhi, no? Ngai chen labhi, e chen labhi, dui wei labhi. Eta bale, di kanda ka pao biyan biyan nida. Ma miyebu, ma khaimu, ma paimu, tu piyo nida. Eta li ko ti on lo bhi ni bo bhi, iya sura. E chen laye, e chen nida ti, ngai mi laye, ngai mi nida ti bhi, ti on ju sa bhi. Ma ti lao on ngai nida suye no daha. Making any to pay to give me. Making the Yasura go up, she needed the young. The Bido, any single lady, Miamme, Kaima, Kaim, Paima, by Naman, Nine, Dajipo. Edo, Anisa, Binya, Mamie, Bulu, Diji, Doka, Binya, Sinye, Jingu, Diji, Anata, Binya, Asumaya, Jingu, Diji, and a Binya. เตียอัธุฏฐะดาเวติกขะขะเกเกมุตวายินลายินเนยินทายินสายินตาวยินดาตริยะณีโหเวหลุเมกินชิปังสุดาสกาเปียวณีเดเปียวเดแท้ทีละปาอองเปียวสิกขะจันณีเดจันณีแท้ทีละปาอองจันเวแลกะลุณีเดลุเดแท้ทีละปาอองลุเมเอ้อดาเตียอัธุฏฐะดาเวทะเมฉะยินเลเตียผิดดาเวตะเวสีเลยินเลเตียผิดดา ยีโมชูยินเลเตียผิดตาเวโอ้เมญนาติตวันตัยยินดัดเมฉิงบาลุลุเมเสตังกะหะเนวายพั่วสกาเปียวยินเลสินจินไล่เตฉิงเตียผิดตาเวเอ้อะนี่เตียมาติตีละเนตมะรีต้องปัญญาดิเตียต้องมาปี้สงอองอ้าทุ่งณียินตรองก้องโตตรีตาธนาดอเนอฉิ่งมีตุ้ยกွင့်ยาบาไล่ အကင်၍မေ့မေ့ရော့ရော့ပော့ပော့ဆဆနေကြရင်ကျေးဇူးရှင်ပြောစရာတော့ဘုရားကြီးကမမေ့မလျော့မပော့မဆဒါလေးရှင်းပြသွားတယ်သီလတမာတိပညာသိကောင်းမမေ့တာတတိမလျော့တာဝရိယမပော့တာကတမာတိမဆတာကပညာအဲဒီမှာ သီလသမာဓိပညာကိုခြေပြန်အခြေခံပြီးတော့ကစုံလာပြီဗုဒ္ဓနဲ့အထိမ့်မှကျေးဇူးရှင်ရောစီရတော်ကြီးကကမ္မထလုံနီးတွေပြောသွားတယ်ကျေးဇူးရှင်ဆရာတော်ဥပ္ပဉ္စိတရာကလည်းမနေညာကမဂ်ကင်၈ပါးနဲ့ပတ်သက်ပြီးတော့ဉာဏ်ဤဉာဏ်ဤအထုတ်နီးတွေတော်တော်ကောင်းလို့ပြောသွားခဲ့ပြီအဲ့တော့တို့တွေအားလုံး
ပရိဒါဘာသရီလမလုပ်ပါစေနဲ့မကြခင်ချိန်တွင်းမှာတရားချပါမယ်တရားချတဲ့အခါမှာတရားချခြင်းနဲ့စိတ်ကလေးကနန္တရားတရားချလိုက်တာယုတ်တရားယုံနံတစ်ခုကိုညာတစ်ခုနဲ့ဆင်ကျင်ပြီးတော့တရားချပေးပါအားလုံးတရားချပေးနိုင်ပါပြီ အလုံးတရားချပေးနိုင်ပါပြီ ယောဂီများအလုံးတရားချပြီးနောက်မိမိတို့ဖြည့်ကျင့်စီပုခဲ့တဲ့ဒါနသီလဘာဝနာကောင်းမှုကုသိုလ်အသီးသီးကိုအာယုံပြုပြီးတော့ကတ်သုံးပါးပဲဆက်ရောက်နေကြသူများ ရန်သူမျိုးငါးပါးပဲကြံ့ရောက်နေကြသူအပေါင်းတို့အားဘေးဒုက္ခအန္တရာယ်သည်သမကင်းဝေလွတ်မြောက်ပါစေကြောင်းဖရာတရားသံဃာရဲ့အကုန်ကျေးဇူးနဲ့ကရုဏာရှိရှုသစ္စာပြုကြပါစို့ဘဝသောတံသစီဘုဒ္ဓေါတိနောလောကံတကူဝိတုဣတိနာသစ္စာဝဇိနာ ဒုက္ခမုစ္ဆန္တုပါဏိနောမြတ်စွာဘုရားသည်ဘဝရည်ရင်ကိုကူးမြောက်ပြီးဖြစ်၍လောကဤအဆုံးသို့ရောက်လျက်လောကကိုတည်သောပုဂ္ဂိုလ်သည်အကယ်၍ဖြစ်အံ့ဤကဲ့သို့ဖြစ်သည်ရှိသော ဤမန္တောသစ္စာစကားကိုဆိုခြင်းကြောင့်တတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှကင်းဝေးလွတ်မြောက်နိုင်ကြပါစေဂုံးတည်းယတိတန်တိကမောမေကောမောခောစစ္စန္တိကံဒုက္ခံ ဣတိနာသစ္စာဝဇိနာဒုက္ခမုစ္ဆန္တုပါဏိနောမသိနိဗ္ဗာန်သို့ရောက်ကြောင်းတရားဖြစ်၍နိဗ္ဗာန်သည်လည်းဧကံစင်စေချမ်းသာသောတရားသည်အကယ်၍ဖြစ်အံ့ဤကဲ့သို့ဖြစ်သည်ရှိသော ဤမန္တောသစ္စာစကားကိုဆိုခြင်းကြောင့်တတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှကင်းဝေးလွတ်မြောက်နိုင်ကြပါစေဂုံးတည်းသံဃောစေတိဏကန္တာရောပုညခိတောအနုတ္တရောဣတိနာသစ္စာဝဇိနာ ဒုက္ခမုစ္ဆန္တုပါဏိနောတံဃာရောတိတန္တရာခိကေကိုကူးမြောက်ပြီးဖြစ်၍အတုမရှိသောကုသိုလ်မျိုးစေ့ကိုစိုက်ပျိုးရာလေယာမြေကောင်းတပွဲအကယ်၍ဖြစ်အပ်ဤကဲ့သို့ဖြစ်သည်ရှိသော ဤမန္တောသစ္စာစကားကိုဆိုခြင်းကြောင့်တတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှကင်းဝေးလွတ်မြောက်နိုင်ကြပါစေဂုံးတည်းတတဝါမြတ်ဘိဒုက္ခအန္တရာယ်သောသမကင်းဝေးလွတ်မြောက်ကြပါစေကြောင်းကရုဏာရှိရှုသစ္စာပြုပြီးတဲ့နောက် ကောင်းကျိုးချမ်းသာမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကြောင်းမေတ္တာရေလောင်းကြပါဦးစို့လုံးစုံမြတ်စွာတတ္တဝါချမ်းသာကိုစိတ်မြဲပါစေဥပယံဘိကင်းစင်ဝိငြိမ်အေးကြပါစေလုံးစုံမြတ်စွာတတ္တဝါ ချမ်းသာကိုစိတ်မြဲပါစေ။ဥပယံဘိကင်းစင်ဝေငြိမ်အေးကြပါစေ။လုံးစုံမြတ်စွာတတ္တဝါချမ်းသာကိုစိတ်မြဲပါစေ။
Ubayambe kinsimwe nye ijabazi Lepa lojin achinjin kinsimjabazi Atindijin achinjin kinsimjabazi Sinye lojin achinjin kinsimjabazi Lepa lojin achinjin kinsimjabazi Atindijin achinjin kinsimjabazi Sinye lojin achinjin kinsimjabazi Lepa lojin achinjin kinsimjabazi Atindijin achinjin kinsimjabazi Sinye lojin achinjin kinsimjabazi Tadwa khadin daya ke inyin jabazi Tadwa khadin daya ke inyin jabazi Tadwa khadin daya ke inyin jabazi